အားလုံးပဲမင်္ဂလာပါဘုရားသခင်ရဲ့ကျေးဇူးတော်ညကနေအားလုံးကိုကြိုဆိုပါရစေအားလုံးပဲတကယ်ဘုရားရဲ့မျက်မှောက်တော်ကိုဆာငတ်ပြီးတော့ဒီလိုမျိုးညမှာဘုရားကိုအချိန်ပေးတဲ့အတွက်ကျွန်တော်တို့အနေနဲ့အထူးပဲဝမ်းသာကြောင်းအရင်ဆုံးပြောပြချင်ပါတယ်အားလုံးကတကယ်ဒီလိုကာလမျိုးမှာဘုရားရဲ့ကျေးဇူးတော်ဘုရားရဲ့မြတ်တာတော်ဘုရားရဲ့နော်ဂယုနာတော်ကိုညော်လင့်နေတဲ့အတွက်ကြောင့်မို့လို့ဘုရားခင်ကလည်းပဲကျမတို့အယောက်ချင်းစီတွေကိုဒီကာလမှာအခြားအခြေအနေနဲ့မတူတဲ့အထူးမျက်နှာသာအထူးကောင်းကြီးပေးခြင်းတွေနဲ့ပို့ဆောင်มาဖြစ်တယ်လို့ကျမအထူးပဲယုံကြည်ရယ်ဒီ Grace Night ကဘုရားခင်ကျမကိုနှိုးဆော်တယ်ငါရဲ့လူတွေကိုနှစ်သိမ့်ပါလို့ဘုရားကပြောတယ်ဒီလိုကာလမျိုးမှာဘုရားလူတွေကိုဘုရားကနှစ်သိမ့်ပေးခြင်းနဲ့ဘုရားသခင်ဖြစ်တယ်အဲကြောင့်မို့သူပေးတဲ့နှုတ်ကပတ်တော်နဲ့ညီကိုမောင်တို့ကိုအထူးပဲတတ်တာစီဖို့ရန်အတွက်ဖြစ်စေလိမ့်မယ်လို့ကျမတို့ယုံကြည်တယ်ပြီးတော့လည်းအဆုံးမှာလည်းကျမအနေနဲ့အထူးအတူတကွဆုတောင်းပေးချင်တာဖြစ်ပါတယ်ဘုရားသခင်ရဲ့ကျေးဇူးနဲ့ဂရုဏာတော်ဟာမိတ်ဆွေအပေါ်မှာအချိန်တိုင်းလိုက်နေတာဖြစ်တယ်အာမင်ဒီညမှာကျမအနေနဲ့ Spirit of Rejection ဆိုတဲ့ညှင်းပယ်ခံရခြင်းဝိညာဉ်ဆိုတဲ့အကြောင်းကိုပြောပြခြင်းနဲ့ဒီလိုကာလမျိုးမှာအချို့တွေကနော်ညှင်းပယ်ခံရတယ်လို့ကိုခံစားရတဲ့သူအချို့တွေရှိတယ်။နော်သူများတွေရတဲ့အခွင့်အရေးတွေကိုမရတဲ့အခါမှာတော့၎င်းဒါမှမဟုတ်ရင်လည်းအခုကာလမှာမဟုတ်ဘူးအရင်ကတည်းကနေပင်လျင်နော်ကိုညှင်းပယ်ခံရတယ်လို့စဉ်းစားရတဲ့သူတွေရှိတယ်။အဲ့တော့အသင်းတော်နဲ့ခရီးယန်တိုင်းဝိုင်းနေထဲမှာတော်တော်များများသောပြဿနာကဘေးကနေစသလဲဆိုတော့ဒီ Spirit of Rejection ဆိုတဲ့ဝိညာဉ်ထဲမှာကိုညှင်းပယ်ခံရတယ်လို့ခံစားတဲ့ဝိညာဉ်ရှိတဲ့သူတွေကအလွန်ပင်ပြဿနာများတာဖြစ်တယ်။ပြဿနာများတယ်လို့ကျွန်မပြောတဲ့အခါမှာသူတို့ရဲ့အတ္တဓာတ်တွေမှာနော်ကိုမလုံခြုံဘူး။ကိုပြည့်စုံတယ်လို့မခံစားဘူး။အဲတော့သူတစ်ပါးနဲ့ပေါင်းတင်ဆက်ဆံရေးမှာလည်းပြဿနာရှိတယ်။ကိုယ်တိုင်လည်းပဲဖျားနေတော့တွာလာတဲ့အခါမှာဖယားနဲ့ကိုနဲ့ဂျားတွေကဆက်ဆံရေးမှလည်းပဲပြဿနာရှိတာဖြစ်တယ်အဲ့ဒီသူတွေကအဲ့တော့ကျမတို့တစုံတစ်ခုကိုလှုပ်ဆောင်တဲ့အခါမှာကိုလုံလောက်တယ်လို့သူတို့ကဘယ်တော့မှမခံစားရဘူးဖယားသခင်စီကနေလည်းတစုံတစ်ခုရရှိဖို့ရန်အတွက်လည်းယုံကြည်ခြင်းမရှိကြဘူးဖြစ်တယ်အဲ့တော့သူတို့ရဲ့ဆူတောင်းခြင်းအတ္တတွေမှာပြဿနာရှိတယ်နော်သူတို့ဘုရားသခင်စီကလေအကောင်းဆုံးရဖို့ရန်အတွက်လေကိုမထိုက်တန်ဘူးလို့အထဲထဲမှာခံစားတယ်ဒီအတွက်ကြောင့်အထဲထဲမှာယုံကြည်ခြင်းမပါတာဖြစ်တဲ့အတွက်ဘုရားသခင်စီကနေဘာမှမရနိုင်ဘူးဖြစ်နေနော်အဲ့တော့သူတို့ခရိယန်အသက်တာရှောက်လန်းခြင်းမှာမအောင်မြင်ဘူးပြီးတော့သူများနဲ့ပေါင်းသင်းဆက်ဆံရေးမှာလည်းဒီတိုင်းပဲကိုညှင်းပယ်ခံရတယ်လို့ခံစားရတာဖြစ်တဲ့အတွက်လူတွေကငါ့ကိုမချစ်ဘူးလူတွေကငါ့ဆိုရင်မကူညီခြင်းကြဘူးလူတွေကငါ့ဆိုရင်အလေးနက်မထားဘူးဆိုတော့နော်ကိုမကောင်းမြင်တဲ့အတွေးခေါ်ဓမ္မဝင်လေသူတစ်ပါးကိုနော်မကောင်းမြင်တဲ့အတွေးခေါ်ကသူတို့ရဲ့အထဲထဲမှာနေရာယူနေတာဖြစ်တယ်အဲ့တော့ spirit of rejection ကကျမတို့ရဲ့အတ္တဓာတ်တွေမှာရှိရင်ကျမတို့ဖျားနဲ့ရှောက်လန်းနဲ့လမ်းမှာလည်းပဲပြဿနာတက်စေသလိုကျမတို့သူတစ်ပါးနဲ့เนาะပေါင်းသင်းတဲ့အခါမှာလည်းပြဿနာတက်စေတယ်လူအချို့တွေရှိရယ်ဖျားသခင်ကသူ့ကိုတော့သုံးနိုင်တယ်လို့အရန်ယုံပေးတယ်เนาะဥပမာဆိုပါစို့ဖျားသခင်ကဆီမဆာရာဆိုရင်တော့သုံးမှာဒါပေမဲ့ငါဆိုရင်တော့ဖျားသခင်သုံးချင်မှာမဟုတ်ဘူးလို့အချို့တွေကထင်တယ်။ဩဖျားသခင်ကနော်ဘယ်နီဟင်းကိုတော့သုံးတယ်ငါ့ကိုတော့သူ့လိုဖျားသခင်သုံးချင်မှာမဟုတ်တော့ပါဘူး။ဘာဖြစ်လို့သူတို့ရဲ့အထေးထဲမှာကိုကြတော့မဖြစ်နိုင်ဘူးမလုံနိုင်ဘူးဖျားကအဲ့လောက်တိငါ့အပေါ်မှာစေတနာရှိမှာမဟုတ်ပါဘူးလို့ဘာကြောင့်မြင်လဲဆိုတော့ reject လောက်ခံထားရတယ်လို့ကိုယ့်ကိုခံစားလို့ဖြစ်တယ်။နော်ဒါဟာ spirit of rejection ရဲ့လောက်ရပဲဖြစ်တယ်အဲ့တော့ဘုရားခင်ကကျမတို့ကိုဒီလိုမျိုးအသက်တာနဲ့မတွာလာစေချင်ပါဘူးအခုလိုအခြေအနေမျိုးမှာလည်းဒီအတွေးခေါ်နဲ့မတွာလာစေချင်ဘူးဖြစ်တယ်မြန်မာလူမျိုးတွေကမလေးရှားမှာဆိုရင်ခက်ခဲအနေငယ်ကြုံတွေ့နေရတယ်ဟုတ်လားနိုင်ငံသားတွေနဲ့မတူတဲ့အတွက်ကြောင့်မလို့အလုပ်ရတဲ့အခါမှာတန်းတူအခွင့်အရေးတွေအချို့တွေမခံစားရဘူးရှိတယ်အဲ့တော့ဒီအခါမှာကျမတို့က reject လောက်ခံရနိုင်တယ်စိတ်ထဲမှာလေနော်ကို reject လုပ်တယ်ငါ့ကိုကြတော့ဦးစားမပေးဘူးငါ့ကိုကြတော့အလုပ်မပေးဘူးဆိုပြီးတော့ကိုယ့်ရဲ့စိတ်ထဲမှာလေ reject လုပ်ခံစားရတဲ့ခါမှာအဲ့ဒီ spirit of rejection ကနော်ညှင်းပယ်ခံရတဲ့ဝိညာဉ်ကကျမတို့ရဲ့အထဲထဲမှာနေရာရသွားနိုင်တယ်ဒီအရာကကျမတို့အထူးပဲသတိထားရမယ့်အရာဖြစ်တယ်နော်အဲ့တော့
spirit of rejection ကြောင်းကိုကျမတို့ဒီနေ့မှာအနည်းငယ်ကြည့်ကြည့်မယ်ဆိုရင် spirit of rejection ကကျမတို့အသက်ကြီးလာမှပဲရရှိတဲ့အရာမျိုးတော့မဟုတ်ပါဘူးเนาะငယ်ရွယ်စဉ်ကတည်းကနေပြီလူတွေဟာ rejection ခံစားရနိုင်တယ်ငင်းပေခြင်းခံစားရနိုင်တယ်အဲ့တော့ငငယ်လေးကကြုံတွေ့ခဲ့တဲ့အဖြစ်ပျက်တွေကအသက်ကြီးမှပြန်လာပြီးတော့ပေါ်လာလဲဖြစ်နိုင်တယ်အဲ့တော့เนาะငငယ်ကလေးတွေကနေမိဘတွေကเนาะမိသားစုထဲမှာသူ့ကိုနေရာမပေးခဲ့တာဟုတ်လားဦးစားမပေးခဲ့တာမျိုးဒီလိုမျိုးခံစားရတဲ့အခါမှာသူ့ရဲ့အထဲထဲမှာအဲ့ဒီ spirit of rejection ဆိုတဲ့နဆူးစီကနေလာတဲ့ငင်းပေခံရတဲ့ဝိညာဉ်ကအထဲထဲမှာနေရာယူပြီးတော့အလုပ်လုပ်လာတာဖြစ်တယ်။နော်အချို့ကလေးတွေမိဘကနော်ကိုဝင်ဆောင်ကလေးကနေပြီးလင်သူ့ကိုမလိုချင်ဘူးဖျက်ချဖို့ရန်အတွက်စ조사ခဲ့တယ်။ဒါပေမဲ့မအောင်မြင်တဲ့အခါမှာမွေးဖွားလာတယ်။ဒီကလေးကမွေးတာမွေးဖွားလာတာ။ဒါပေမဲ့အထဲထဲမှာမိဘတွေကဘလို့တွေးခေါ်ခဲ့လေဆိုတဲ့အရာကိုတရေသာအချိန်မှကလေးကနေပြီးတော့သူကခံစားလို့ရတယ်။ဒါကြောင့်မလို့သူကမွေးဖွားလာတဲ့အခါမှာတိခဲ့တယ်သူမိဘတွေသူ့ကိုဖျက်ချဖို့စူးစမ်းခဲ့တယ်သူ့ကိုတပစ်ဖို့စူးစမ်းခဲ့တယ်အဲဒါမို့သူကအလိုလိုနေရင်းနဲ့အထဲထဲမှာ rejection ဖြစ်ပြီးတော့မွေးလာတဲ့အခါမှာလေကိုယ့်ကိုယ်ကို confident မရှိတာတွေလူတွေကိုယ့်ကိုချစ်တယ်ဆိုတဲ့အရာကိုမခံစားရတာတွေဖြစ်ကောင်းဖြစ်လာနိုင်တယ်သူတို့ရဲ့အသက်တာထဲမှာเนาะပြီးတော့အချို့လူတွေကြတော့လေเนาะလိုချင်တာကမိန်းကလေးဟလာရလာတာကယောက်ျားလေးလိုချင်တာကယောက်ျားလေးနော်ရလာတာကမိန်းကလေးစသဖြင့်သူတို့လိုချင်တဲ့နော်ကြားမဒီသားသမီးကိုမရလာတဲ့အခါမှာမိဘတွေရဲ့ဝမ်းနည်းတဲ့စိတ်တွေဟုတ်လားအထဲထဲမှာမပြည့်စုံတဲ့စိတ်တွေကိုမွေးကစားကလေးကခံစားလို့ရတာဖြစ်တယ်။မွေးလာတဲ့ကလေးတိုင်းကနော်မိဘရဲ့မြစ်တာကိုအထူးပဲလိုအပ်တယ်နော်မွေးလာတဲ့ကလေးလူတစ်ယောက်ကနော်ဒီလောကကြီးတွေကိုရောက်လာပြီဆိုတာနဲ့တဲ့နော်ဒါပညာရှင်တွေကပြောတာဖြစ်တယ်ကလေးတယောက်ရဲ့အလိုချင်ဆုံးသောအရာကဘာလဲဆိုတော့မြစ်တာဖြစ်တယ်အဲကြောင့်မွေးဖွားတဲ့အခါမှာဆရာဝန်တွေကိုယ်တိုင်ပင်လေမြစ်တာနဲ့မွေးဖွားပေးဖို့လိုတယ်ပြီးတော့နော်ကင်တွေတဲ့သူတို့ကိုကင်တွေတဲ့ဒီမီးဖွားပေးတဲ့သူနာပြုတ်တွေဟုတ်လားကြိရှုပြုစုပေးတဲ့ဆေးဖက်ဆိုင်ရာပညာရှင်တွေတယောက်ချင်းစီတိုင်းကမြစ်တာနဲ့သူတို့ကိုကင်တွေဖို့လိုသလိုသူတို့ကိုလည်းပဲမိဘကလည်းကြီးမားသွားသောမြစ်တာကိုပေးဖို့ရန်အတွက်လိုအပ်တယ်မွေးခါစားအချိန်မှာဘာလို့လဲဆိုတော့လူသားကမြစ်တာကိုအထူးပဲလိုချင်တာဖြစ်တယ်အဲ့တော့ငယ်ရွယ်စဉ်အချိန်မှာကလေးကအဲ့ဒီမြစ်တာကိုမခံစားရတဲ့အခါမှာကိုကိုကိုငါတခုခုလိုနေသေးတယ်ငါမပြည့်စုံဘူးငါကအားနည်းချက်ရှိတယ်ဆိုတော့အတွေးခေါ်ကသူတို့ရဲ့အထဲထဲမှာဝင်သွားနိုင်တယ်အဲ့ဒီဟာနဲ့အတူနာဆိုရဲ့ spirit of rejection ဆိုတော့ညင်းပေခံရတဲ့ဝိညာဉ်ကလည်းသူတို့ရဲ့အထဲထဲမှာကိန်းအောင်သွားနိုင်တာဖြစ်တယ်အဲ့ဒီဝိညာဉ်ကကိန်းအောင်သွားတယ်ဆိုရင်သူတို့ရဲ့ခုနကတော့ကျွန်မပြောသလိုလုံလေရရမှာနော်သူတို့ဟာစေတနာတက်တော်တာဖြစ်တယ်ဖခင်နဲ့တို့လကောက်လူတွေနဲ့တို့လကောက်အဲ့တော့နော်ဒါငယ်ရွယ်စဉ်အချိန်မှကလေးကဖြစ်နိုင်တယ်ဒီအပြင်နော်အချို့ကြတော့လည်းပဲမွေးလာတဲ့အခါမှာမိဘတွေကကောင်းကောင်းမကြွေးနိုင်တာတို့လကောက်နော်ကောင်းကောင်းမထားပေးနိုင်တဲ့အခါမှာသူတို့ကပဝင်းချင်းရဲ့ညင်းပိတ်ခြင်းကိုခံရတယ်တငယ်ချင်းတွေကြားထဲမှာအဆင့်တန်းခွဲခြားတဲ့အရာတွေကြောင်းမှာဆရာဆရာမတွေရဲ့အဆင့်တန်းခွဲခြားတဲ့အရာတွေဒီအရာတွေကိုခံစားရတယ်ဟလာအမျိုးတွေထဲမှာအဆင့်တန်းခွဲခြားမှုတွေနော်ညင်းပိတ်ခံရတာတွေအပြိုးခံရတဲ့အရာတွေနော်အလုတ်ခံရတဲ့အရာတွေနော်နှိပ်စက်ခံရတဲ့အရာတွေဒီအရာတွေကဘာဖြစ်စေလဲဆိုတော့သူတို့ရဲ့အထဲထဲလူသားရဲ့အထဲထဲမှာညင်းပယ်ခံရတယ်ဆိုတော့စိတ်ဝိညာဉ်ကနေရာယူဖို့ရန်အတွက်ဖြစ်လာတယ်။အချို့ကြတော့လေလူမျိုးရေးကြောင့်နော်အာမင်းကဘာလူမျိုးမို့လို့အဲ့ဒီလူမျိုးဆိုရင်လူတွေကအထင်မကြီးဘူးအဲ့ဒီတော့ကြောင့်မလို့ကိုယ့်ကိုခွဲခြားပြီးတော့ဆက်ဆံတဲ့အရာတွေနော်အချို့ကြလည်းအသားအရာကြောင့်အခုကာလမှာဆိုလေအားလုံးလေးတည်ရဲ့အမေရိကန်နိုင်ငံမှာအဓိကဖြစ်တာဒီအရာဖြစ်တယ်ဟလားဖြူအမဲခွဲခြားမှုနော်အစင်တန်းခွဲခြားမှုဆက်ဆံရေးတွေခွဲခြားတယ်အခွင့်အရေးတွေခွဲခြားတယ်အသားအရာကြောင့်ဒီလူမျိုးခံစားရတဲ့အခါမှာလူရဲ့အထဲထဲမှာနာကျင်ခြင်းအပြင်ဒီ spirit of rejection ကနေရာယူလာတာဖြစ်တယ်။ဘာသာရေးခွဲခြားမှုနော်အသားအရောင်ခွဲခြားမှုနော်ယောက်ျားမိန်းမခွဲခြားမှုစတဲ့အရာတွေက rejection spirit ကိုအဓိကနေရာပေးတဲ့အရာတွေဖြစ်တယ်။နော်ဒါမှမဟုတ်အချို့တွေကကြတော့အိမ်တော်ရင်မိသားစုထဲမှာနော်ကိုယ့်ရဲ့မိဘတွေကအဆင်မပြေတာဟုတ်လားကိုယ့်ရဲ့မိဘတွေကချိန်လုံးရန်ဖြစ်တာတွေနော်ကိုယ့်ရဲ့မိဘတွေကနော်ကိုယ့်ကိုနော်တေချာမကြည့်ရှုတဲ့အရာတွေမို့သူတို့ရဲ့အချင်းချင်းအဆင်မပြေတဲ့အခါမှာသူတို့ရဲ့ပြဿနာတွေကိုကိုယ့်ကိုအမြဲတမ်းလာပြောပြတဲ့အခါမှာအထဲထဲမှာ
နော်လွတ်မြောက်ခြင်းမခံစားရဘူးဟာငါကနော်တာဝန်ရှိတယ်လို့ပဲသူတို့ရဲ့ပြက်တနာတွေရဲ့တာဝန်ကငါအပေါ်မှာရောက်လာတယ်လို့ပဲတရားအသက်ငယ်ငယ်လေးပဲရှိသေးတယ်ဒါပေမဲ့နော်လူကြီးတွေရဲ့ပြက်တနာတွေကိုအမြဲတမ်းနားထောင်ပေးရတဲ့အခါမှာအလိုလိုနေရင်းနဲ့အချစ်ခံရတယ်လို့မခံစားရဘဲနဲ့အပြစ်ရှိတယ်လို့ကိုခံစားလာရတယ်အဲ့ဒါကလည်း spirit of rejection ကိုနေရာပေးဖို့ရန်အတွက်ဖြစ်လာတဲ့နော်အကြောင်းအရင်းတွေဖြစ်တယ်နော်ချို့တွေကြောက်လဲမိဘတွေကနော်သားသမီးကိုအချိန်ကောင်းကောင်းမပေးနိုင်ဘူးနော်တစ်ခါတည်းမှာတော့လေမိဘတွေကလေအလုပ်များတော့ကြောင့်တော့၎င်းတမမွေအချို့မိဘတွေကြတော့သားသမီးကိုဘယ်လိုမျိုးချစ်ရမလဲဘယ်လိုမျိုးဂယုဆိုင်ရမလဲနော်မသိတော့ကြောင့်ဖြစ်တယ်အချို့မိဘတွေဆိုသားသမီးကိုချစ်တယ်လို့ပြောရမှာနော်ရှက်တယ်နာကျမတို့မြန်မာလူမျိုးတွေယဉ်ကျေးမှုကြောင့်တော့၎င်းနော်ကျမတို့မြန်မာလူမျိုးတွေအရင် affectionate မဖြစ်ဘူးဖြစ်တယ်တကယ်တော့ချစ်တဲ့အရာကိုတိတ်ပြီးတော့နော်မဖော်ပြတတ်ဘူးဟာလာနန်းနာတို့ဖတ်တာတို့ဆိုရင်ဒါ American style လို့ကျမတို့ကသတ်မှတ်ထားတာဖြစ်တယ်နော်ဒါအရှိတိုင်းသမားတွေသိပ်ပြီးတော့မလုပ်တဲ့အရာတစ်ခုဖြစ်တယ်အဲ့တော့ဒီအရာကဘာဖြစ်စေလဲဆိုတော့သားသမီးရဲ့အထဲထဲမှာချစ်တယ်လို့သိပ်မခံစားရဘူးဖြစ်တယ်သူများတငယ်ချင်းတွေမိဘတွေကတော့ဂယုသဆိုင်နဲ့တိတိချာချာကြိရှုပြုစုကြတာပဲနော်ငါတို့ကြတော့ငါတို့မိဘပစ်ထားတယ်ကြီးစန်းကွက်ကိုလှုပ်စားရတယ်ကွက်ကိုချက်စားရတယ်ကွက်ကိုအလုပ်လုပ်ပြီးကြောင်းတက်ရတယ်ဟလာစသဖြင့်ဒီလိုမျိုးအရာတွေဂယုဆိုင်မှုမခံစားရတဲ့အခါမှာလေ rejection spirit ကကျမတို့ရဲ့အသက်တာထဲမှာနေရာယူလာနိုင်တာဖြစ်တယ်။အချို့ကျတော့လေထိတ်လန့်စရာအဖြစ်ပြက်တယ်เนาะ traumatize ဖြစ်တဲ့အဖြစ်ပြက်တယ်เนาะမီးလောင်သွားတာဟလာရေကြီးတာเนาะတဘာဝဘေးအန္တရာယ်တွေကြုံတွေ့ရတာလူတယောက်ကိုရှေ့မှာတက်သေးတာเนาะတမွေကားတိုက်သွားတာ accident ဖြစ်တာဒီအရာတွေကိုမြင်ရတဲ့အခါမှာလေဘာဖြစ်သွားနိုင်လဲဆိုအထိတ်ထဲမှာထိတ်လန့်မှုကပြင်းထန်တဲ့အတွက်ကြောင့်မို့လို့နော်ဒီလိုမျိုးပဲငါကြုံရမလားဆိုတော့အထဲထဲမှာ rejection နော်အထဲထဲမှာခံစားလာရနိုင်တာဖြစ်တယ်အလုံးလက်မဲ့ဖြစ်ခြင်းနေယောဂဝေဒနာနာတာရှည်ယောဂဝေဒနာခံစားရခြင်းနေယောဂခံစားရတဲ့အခါမှာကြိရှုပြုစုမဲ့သူမရှိခြင်းနေနော်အနားမှာကိုကိုဂယုသဆိုင်နဲ့အားပေးစကားပြောမဲ့သူကိုလိုအပ်တဲ့အချိန်နော်အခက်ခဲဆုံးအချိန်တွေမှာနော်ခုနလိုပြောလို့ကြမ်းမာရေးမကောင်းတဲ့အချိန်ဖြစ်ပါစေအလုပ်ပြုတ်တဲ့အချိန်ဖြစ်ပါစေဟာလာတစုံတရာကိုမိသားစုတွေကဆုံးသွားတဲ့အခါမှာတော့၎င်းနော်ကိုကိုအနားမှာအားပေးမဲ့သူမရှိတဲ့အခါမျိုးမှာလူတွေဟာ rejection ကိုအထဲထဲမှာခံစားရနိုင်တာဖြစ်တယ်နော်ပြီးတော့ကျမတို့နော်စီးပွားရေးလုပ်ငန်းတွေမှာဆိုရင်လည်းဒီလိုပဲနော်ဒေဝါလီခံလိုက်ရတာတို့နော်စီးပွားရေးပြတ်သွားတာတို့နော်စသဖြင့်ခံစားရတဲ့အခါမှာလေကြီးစွာသော rejection အထဲထဲမှာခံစားရတယ်အဲ့ဒီနေရာကနေ rejection spirit ဆိုတဲ့နတ်ဆိုးကဝင်ပြီးတော့နေရာယူလို့ရလာတာဖြစ်တယ်နော်အချို့ကျတော့လေအိမ်နောင်ကွေးနော်အိမ်နောင်ကကိုယ့်ကိုဂယုမဆိုင်တာအချို့ကျမကွေးသေးဘူးဒါပေမဲ့ကိုယ့်ရဲ့အိမ်နောင်ဘက်ကဟုတ်ပြန်လာတော့၎င်းဟလာကိုယ်ကယူမဆိုင်တာတော့၎င်းခံစားရတဲ့အခါမှာလဲ rejection ဖြစ်လာနိုင်တယ်နော်ဒါမှမဟုတ်ရင်လဲနော်ကြောင်းနေတဲ့မှာအချို့တွေငငယ်တော့တက်ခဲ့ကြောင်းနေမှာဆရာမတွေကခွဲခြားပြီးဆက်ဆံတာကိုယ့်ကိုလူရှိမှနော်အရှက်ရအောင်ပြုတ်လုတဲ့အရာတွေဒီအရာတွေကလူရဲ့အထဲမှာ rejection ဖြစ်လာစေတဲ့အရာတွေဖြစ်တယ်ကျွန်မဆက်ပြီးတော့ပြောမယ်ဆိုရင်တော့အများကြီးရှိပါသေးတယ်ဒါပေမဲ့အဓိကပြောချင်တဲ့အရာကဘာလဲဆိုတော့ကျမတို့ရဲ့အသက်တာကိုနာကျင်စေတဲ့အရာများပဲဖြစ်တယ်ကိုမလုံလောက်ဘူးရှက်စရာကိုဒီမပြည့်စုံဘူးလို့ခံစားရပြီးတော့သူတစ်ပါးကကိုထပ်ပိုကောင်းတယ်သူတစ်ပါးကိုရွေးချယ်တယ်လို့ခံစားရစေတဲ့စိတ်ဓာတ်ဖြစ်တယ်ဒီအရာကအဲ့တော့ဒီ rejection spirit ကဖျားသခင်ကကျမတို့ရဲ့အထင်းမှာနေရာယူစေခြင်းနဲ့အရာမဟုတ်ပါဘူးဒီအရာရှိရင်ကျမတို့ကတကယ်ပဲမလွတ်မြောက်ဘူးဖြစ်တယ်နော်ကျမတို့ကကိုယ့်ကိုယ်ကိုဖျားရဲ့မြစ်တာနဲ့ထိုက်တန်နေသူလို့မမြင်နိုင်တဲ့အတွက်ကြောင့်မို့လို့ကိုဟာဖျားသခင်စီကနေအကောင်းဆုံးနေရဖို့ရန်အတွက်မမျှော်လင့်တော့ဘူးဖြစ်တယ်ညီကိုမောင်မတို့ဒီကာလမှာဖျားကတင့်ကိုနှစ်သိမ့်စေခြင်းနဲ့ဖျားကင်ကတင့်ကိုနှစ်သိမ့်ပေးခြင်းနဲ့ကျမတို့အားဖြင့်လည်းတင့်ကိုဒီနေ့စကားပြောနေတယ်အဲ့ဒါကဘာလဲဆိုတော့တင့်ကိုဖျားကင်ကအဲ့ဒီ rejection ဘဝတွေကနေလွတ်မြောက်စေခြင်းတာဖြစ်တယ်အာမင်အဲ့တော့ rejection ဖြစ်လာရင်ဘာတွေဖြစ်လာသလဲဆိုတော့ကျမနဲ့အတူနှုတ်ကပတ်တော်တွေကလူအချို့ရဲ့အသက်တာကိုကျမတို့ကြည့်သွားကြည့်ရအောင်ပထမဦးဆုံးကျမပြောပြခြင်းနဲ့သူကတော့အေတော်ဖြစ်တယ်အေတော်ကတော့ဖျားသခင်ရဲ့စွန့်ပြစ်ခြင်းကိုခံရတယ်သူရဲ့ဖခင်ကိုရံရဲ့
စွန့်ပစ်ခြင်းကိုခံရတယ်။အချို့ကပြောမယ်ဘုရားသခင်ကစွန့်ပစ်တယ်လို့လားနော်ဘုရားကဘယ်တော့မှမစွန့်ဘူးလို့ပြောထားတဲ့ဘုရားမဟုတ်ဘူးလားဘုရားကတော့ reject လုပ်သလား rejection ဆိုတာကဘယ်ကနေဖြစ်လာသလဲဆိုတော့ဘုရားသခင်ရဲ့စကားကိုလူသားကစန့်ကျင်ပြီးအသက်ရှင်တဲ့အခါမှာဘုရားသခင်ရဲ့စွန့်ပစ်ခြင်းကိုခံရတာဖြစ်တယ်။ဥပမာဆိုပါစို့နော်ကျမတို့ကာအီနာနဲ့အာဘီလာကာအီနာကဆိုရင်ဖျားသခင်ရဲ့စွန့်ပစ်ခြင်းကိုခံရတယ်။ဘာကြောင့်လဲ?သူပူဇော်တဲ့ရစ်ကိုဖျားကပမာဏမပြုတ်ဘူးလို့ကျမ်းစာထဲမှာပြောထားတာဖြစ်တယ်။နော်အာဘီလာရဲ့ပူဇော်တဲ့ရစ်သူညီပူဇော်တဲ့ရစ်ကိုတော့ဖျားကပမာဏပြုတ်တယ်။သူပူဇော်တဲ့ရစ်ကိုတော့ဖျားကပမာဏမပြုတ်ဘူး။ဒါပေမဲ့ဖျားကဘာကြောင့် reject လုပ်လဲ?ဖျားက reject လုပ်ရတဲ့အကြောင်းရင်းရှိရာဖြစ်တယ်။ကာအီနာသည်သူပူဇော်ခြင်းနဲ့အရာကိုပဲဖျားကိုပေးပြီးတော့ဖျားတောင်းတဲ့အရာကိုမပေးဘူးဖြစ်တယ်။တတိယပြပြောရမယ်ဆိုရင်ဖျားစကားကိုနားမထောင်ဘူး။အဲ့တော့ဘဝမှာကျွန်တော်တို့ကြုံရတဲ့ rejection အချို့ဒီသူများဒီကိုယ့်ကိုနော်မတရားစွာပြုတ်လို့ခံရတဲ့ rejection လဲရှိတယ်လို့ကျွန်တော်တို့ကိုယ်တိုင်ကဖျားရဲ့စကားကိုနားမထောင်ဘဲနဲ့အသက်ရှင်တဲ့အတွက်ကြောင့်ဖျားသခင်ရဲ့ reject လုပ်ခြင်းခံရတာလေဖြစ်နိုင်တယ်အဲ့တော့ကျမတို့ကနော်သူများကိုမတရားလုပ်လို့ပဲကိုက reject လုပ်ချင်းခံစားရတယ်အချို့လည်းရှိတယ်နော်အဲ့လိုမျိုးခုနကတော့ကျမပထမဦးဆုံးတော့ပြောသွားတယ်လို့ပဲနော်ဒီလိုမျိုးတက်တာမှာသွားနေရတဲ့သူအချို့လည်းရှိတယ်ဒါပေမဲ့အချို့သောသူတွေကကြတော့ကိုယ်တိုင်ဖျားစကားကိုနားထောင်ဖို့ရန်အတွက်မရွေးချယ်တဲ့အတွက်ကြောင့်ကိုကြိုက်တဲ့လမ်းကိုပဲလိုက်နေပြီးတော့သွားတဲ့အခါမှာဖျားကညင်းပေခြင်းကိုခံရနိုင်တယ်အဲ့တော့ဒီလိုညှင်းပယ်ခြင်းမျိုးတော့ကျမတို့အသက်တာမှာမဖြစ်ဖို့ရအတွက်အထူးပဲလိုအပ်တာဖြစ်တယ်အာမင်အဲ့တော့အေသောလေးဒီတိုင်းမယ်ဖခင်သခင်ကယာကုပ်နဲ့အေသောမှာအေသောငါမုန်းတယ်လို့ပြောတယ်ယာကုပ်ကငါချစ်တယ်ဒီ statement ကြီးကနော်ဒီစကားကြီးကအရင်ကလူတယောက်အနေနဲ့ခံစားရသိခတ်တဲ့အရာကြီးဖြစ်တယ်အေသောအနေနဲ့ဆိုရင်ဘယ်လောက်တောင်ခံစားရမလဲညီကောင်မတော်တို့နော်ကျမတို့ဝင်တွေးပြီးတော့စဉ်းစားမယ်ဆိုရင်လူတယောက်ကမုန်းတယ်လို့ပြောတာမဟုတ်ဘူးဖခင်ကိုယ်တိုင်ကပြောတာဖြစ်တဲ့အတွက်ဘာကြောင့်လဲဆိုတော့အေသောဒီဖခင်သခင်တန်ဖိုးထားတဲ့အရာကိုတန်ဖိုးမထားတာဦးအရာကိုတန်ဖိုးမထားဘူးနော်ဖခင်သခင်ကောင်းကြီးမင်္ဂလာကိုတန်ဖိုးမထားဘဲနဲ့အသက်ရှင်တဲ့အသက်တာဖြစ်သောကြောင့်ဖြစ်တယ်အဲ့တော့အေးတော့ကဖခင်ညင်ပေခြင်းကိုခံရတယ်။နော်ပြီးတော့အေးတော့ကသူ့ရဲ့ဖခင်ရဲ့ကောင်းကြီးပေးတဲ့အရာမှလည်းညင်ပေခြင်းကိုခံရတယ်။ဒီနေ့မှအိဇက်ကသူ့ရဲ့သားနှစ်ယောက်ဖြစ်တဲ့ယာကုပ်နဲ့အေးတော့နော်အမွာနှစ်ယောက်ဖြစ်တယ်။အဲ့တော့သူတို့နှစ်ယောက်မှာနော်အေးတော့ကိုကောင်းကြီးပေးဖို့ရန်အတွက်လုပ်တယ်။နော်အေးတော့ကသားအကြီးဖြစ်တယ်။အဲ့တော့ by right ပေါ့နော်တကယ်နီးလန်းအရာဆိုရင်သူကကောင်းကြီးခံစားရမှာတာဦးလေးဖြစ်တဲ့အတွက်နော်ဖခင်ရဲ့ကောင်းကြီးကိုအေးတော့ခံစားရမှာဒါပေမဲ့ယာကုပ်ကအေးတော့ရမယ့်ကောင်းကြီးကိုအရင်ဆုံးလာပြီးတော့လူယူသွားတယ်သူကနော်ဟန်ဆောင်ပြီးတော့အေးတော့ကိတ်တော့ဟန်ဆောင်ပြီးလာရောက်ပြီးတော့လူယူသွားတယ်အဲ့ဒီခါမှာအေးတော့ကလာပြီးတော့သူ့အဖေစီကိုပြန်ရောက်လာတဲ့အခါမှာကောင်းကြီးတောင်းတဲ့အခါအဖေကပြောတယ်မင်းကပေးစရာကောင်းကြီးမရှိတော့ဘူးမင်းရဲ့ညီယာကုပ်ကအကုန်ယူသွားပြီဒီစကားကိုသူကြားရတဲ့အခါမှာသူ့အထင်းမှာ rejection ခံစားရတယ်အဲ rejection ခံစားရတဲ့အခါမှာအေးတော့ကဘာဖြစ်တယ်လဲအေးတော့ရဲ့အထင်းထဲမှာသူ့ရဲ့ညီကိုအယံမုန်းတယ်အဲတော့ကျွန်တော်တို့ spirit of rejection ကျွန်တော်ရဲ့အထင်းထဲမှာနေရာယူလာပြီးဆိုရင်ပြမအောင်ဆုံးကျမတို့ဘာတွေဖြစ်လာလဲမုံတီးစိတ်တွေဖြစ်လာတယ်လူတွေကိုမုံတယ်လူတွေကိုချစ်ဖို့ရန်အတွက်ဒီ rejection spirit ရှိတဲ့လူတွေကလုံးဝမလွယ်ဘူးဖြစ်တယ်သူတို့ရဲ့တတ်ကြထဲမှာသူများကိုချစ်ဖို့ဆိုတာဟာခက်ခဲတဲ့အရာတစ်ခုဖြစ်တယ်အဲ့တော့အထူးသဖြင့်သူတို့ကိုနာကျင်အောင်လုခဲ့တဲ့လူအမျိုးအစားမျိုးတွေဆိုရင်နော်ဥပမာအချို့မိန်းကလေးတွေဆိုရင်ယောက်ျားတွေကိုအရင်မုံတယ်ဘာဖြစ်လို့လဲဆိုတော့သူကိုတစုံတယောက်က reject လုပ်ခဲ့လို့ဟုတ်လားသူခင်ပွန်းတဲ့တော့၎င်းเนาะအဲ့တော့သူကိုညှင်းပယ်ခဲ့တဲ့အရာကိုခံစားရတဲ့အခါမှာအထက်မှာ rejection ဖြစ်တယ်အဲ့တော့ချစ်ဖို့ရန်တော့မလွယ်တော့ဘူးเนาะအဲ့တော့ဒီအရာက rejection spirit ရဲ့ရလက်တွေဖြစ်တယ်အဲ့ဒီပြင်အေးတော့ကယာကုပ်ကိုတတ်ဖို့ရန်အထိလုပ်တယ်တတ်ဖို့ရန်ကြိုးစားတယ်ဘာပြောလဲဆိုငါအဖေနဲ့အမေတေးလို့ရှိရင်ငါအဖေတေးလို့ရှိရင်ငါယာကုပ်ကိုတတ်မယ်ဟောဒီဒါပါလေလူတက်တဲ့စိတ်ဝိညာဉ်ဖြစ်တယ်အဲ rejection spirit ကအထဲထဲမှာနေရာယူနေတယ်ဆိုရင်ဘယ်လောက်ထိဆိုးရွားလဲဆိုရင်လူတက်တဲ့အဆင့်ထိဖြစ်လာတယ်
เนาะเออญีอโกโกอะท่อมตันစိတ်ဆိုးခြင်းကလူသက်ခြင်းပဲဖြစ်တယ်လို့ယေရှုကစံစာရဲမှာပြောထားတယ်เนาะအဲ့တော့ယာကုပ်ကเนาะသူ့ရဲ့ကောင်းကြီးတွေကိုလွတ်ယူသွားတဲ့အခါမှာအေးတော့ရဲ့အထဲမှာညီကိုကိုတတ်ဖို့အထိဖြစ်လာတယ်အဲ့ဒီပြင်သူ့ရဲ့အဖေနဲ့အမေကယာကုပ်ကိုအခြားမျိုးကိုတွားပြီးတော့เนาะမင်းဒီမျိုးမှာနေတယ်ဆိုရင်เนาะဟေသအမျိုးသမီးတွေနဲ့ပဲအိမ်အောင်ကြလိမ့်မယ်ဒီတော့ကြောင့်မင်းကငါကငါရရဲ့အမျိုးအနွယ်နဲ့ပဲအိမ်အောင်ကြစီခြင်းနဲ့เนาะဘုရားသခင်ကလည်းမိမာထားတယ်ဟလာသူသူတို့ကိုလူမျိုးကြီးဖြစ်စေမယ်ဖြစ်တဲ့အတွက်ကြောင့်မလို့သူတို့ရဲ့လူမျိုးနွယ်တွေကပဲအိမ်အောင်ကြဖို့ရန်အတွက်เนาะဆန္ဒရှိတာဖြစ်တဲ့အတွက်ကြောင့်သူ့ရဲ့ဦးလေးလာဗန်ရှိတဲ့မြို့ကိုတွားပါဆိုပြီးတော့ယာကုပ်ကိုစေလွတ်လိုက်တယ်ဒီအရာကိုအေးတော့ကြားတဲ့အခါမှာအေးတော့ကဘာကိုသိလဲဆိုတော့သူ့ရဲ့မိဘတွေဟာတော့တိုင်းဘာသားတွေနဲ့အိမ်အောင်ပြုတ်တာကိုသဘောမကျဘူးဆိုတာကိုသိတဲ့အခါဘာလုပ်လဲဆိုရင်သူ့မိဘတွေမကြိုက်တာမန်းကိုတိတိရက်နဲ့အေဂရုဘီကမျိုးသမီးနဲ့အိမ်ထောင်ပြုတ်တယ်။တနည်းအားဖြင့်ပြောရမယ်ဆိုရင်ဒါဟာမိဘကိုပုံကန့်ခြင်းဖြစ်တယ်။အဲ့တော့ spirit of rejection ရှိလာရင်လူတွေကဘာလုပ်လာလဲဆိုတော့ပုံကန့်လာတယ်။နော်ပုံကန့်ဖို့ရန်အတွက်ပို့ပြီးတော့အားတန်တယ်မကြိုက်ဘူးလားအေးဟုတ်ပြီမင်းမကြိုက်တဲ့အရာကိုငါပို့လုံးမယ်ဆိုတဲ့အရာတွေအထဲထဲမှာဖြစ်လာတယ်เนาะအဲ့တော့နာခံဖို့ထပ်ပုံကံဖို့ပို့ပြီးတော့လွယ်ကူတယ်အဲ့တော့အေးတော့ကတားမြီးတွေဖြစ်တယ်เนาะအေဂုတုအမျိုးတွေဆိုတာအစ်ရှမေလအမျိုးတွေဖြစ်တယ်အစ်ရှမေလအမျိုးတွေเนาะသူနဲ့ပြန်ပြီးတော့ယာကုပ်ကเนาะအေးတော့ကပြန်ပြီးတော့အိမ်အောင်ပြုတ်တယ်ဒီအေးတော့ကမွေးလာတဲ့အမျိုးတွေကဒီအရှိအလေပိုင်းဒေသမှာရှိတယ်လူမျိုးတွေဖြစ်တယ်သူတို့တွေဟန်ကြီးကြီးမယ်ဆိုရင်သူတို့ဟာအလွန်မင်ခက်ထန်တဲ့သဘောရှိရယ်เนาะစိတ်တစ်ပိုင်းဆိုင်ရာမှာအလွန်မင်ပြင်းထန်ပြီးတော့เนาะခက်ထန်တယ်မုန်းတီးတယ်ဟုတ်လားမုန်းတီးပြင်းလဲအကျန်းဖက်လို့စိတ်များတယ်ဆိုတဲ့အရာကိုကျမတို့မြင်တွေ့ရတာဖြစ်တယ်အဲ့တော့ဒီမှာကြည့်ဗာမြင်ရတယ်လေဆိုရင်เนาะဒီ rejection spirit ကညိုးနယ်တဆက်ပြီးတဆက်စီကို pass down เนาะ lesson ကမ်းသွားနိုင်တာဖြစ်တယ်အဲ့ဒီ rejection spirit ရဲ့ပုံပန်းတဲ့เนาะသူ့ရဲ့ရလက်တွေကလဲပဲနော်ခုနလိုခက်ထန်ခြင်းတွေမုန်းတီးခြင်းတွေအဆမတန်ဒေါသထွက်ခြင်းတွေအကြမ်းဖက်လိုခြင်းတွေကသူတို့မျိုးနွယ်အဆက်ဆက်ကိုလည်းပဲဆက်လက်ပြီးတော့ lesson ကမ်းသွားနိုင်တာဖြစ်တယ်အရင်ကြောက်စရာကောင်းနေညီကိုမောင်တို့ကျမတို့ထဲထဲမှာနော်ဒီ rejection spirit ရှိနေရင်ကျမတို့မှာပဲပြီးသွားတာမဟုတ်ဘူးကိုယ်တိုင်းလေးပူလောင်နေကိုယ်တိုင်းလေးသူများမုန်းတီးခြင်းနဲ့သူများခွင့်မလွတ်ခြင်းနဲ့အကြမ်းဖက်လိုတဲ့စိတ်နဲ့တွားတယ်လို့ကိုယ့်ရဲ့တားမြေးတွေဒီ level ဒီစိတ်တကြီးနဲ့နော်ဒီပြင်းထန်မှုကြီးနဲ့ဆက်လက်ပြီးတော့တွားရတာဖြစ်တယ်အဲ့မို့အဲ့ဒီ rejection spirit ကနေကျွန်တော်တို့ဒီလွတ်မြောက်ဖို့ရန်အတွက်လိုအပ်တယ်အာမင်အဲ့တော့နော်ဒါအေးတော့အဲ့ဒီပြင်နောက်ထပ်တစ်ယောက်နော် reject လုပ်ခြင်းခံရတဲ့သူသူလည်းပဲဖျားသခင်ကိုရိုရန်ရဲ့ reject လုပ်ခြင်းကိုခံရတယ်သူဒီစကားနားမထောင်တဲ့အတွက်ကြောင့်သူကတော့ဘာလုပ်လဲဆိုတော့ရှောလူဖြစ်တယ်ရှောလူဒီဖျားစကားကိုနားမထောင်တဲ့အတွက်ဖျားသခင်ကသူ့ကိုညင်းပယ်တယ်နော်သူ့ကိုဖျားကပြောတယ်အာမလဲရဲ့အမတ်ရှိသမျှမြေကြီးပေါ်ကနေအပြည့်ရှင်းရမယ်ဖျားကပြောတယ်ဒါပေမဲ့ရှောလူဘာလုပ်တယ်လဲသူရဲ့အဲ့ဒီတိုင်းပြည်မှာနော်အာမလဲပြည်မှာသွားပြီးတော့တိုက်တဲ့အခါမှာသူတို့စစ်နိုင်နေပြီဖျားကပြောတယ်အဲ့မြို့မှာရှိတဲ့အရာတွေအလုံးဖျက်ဆီးရမယ်ပြောပေမဲ့သူကအဲ့ဒီမြို့ထဲနေကောင်းတဲ့တရိစံနေနော်ကောင်းတဲ့ရွှေငွေတွေအလုံးကိုယူလာတယ်ဖျားကပြောတယ်ဘာကြောင့်မလို့အဲ့ဒီပစ္စည်းတွေကိုယူလာတာလဲကိုရောတဲ့ကိုရောကိုရစ်ပူဇော်ဖို့ရန်အတွက်ပါတဲ့နော်တနည်းအားဖြင့်ပြောရမယ်ဆိုရင်အကြောင်းပြချက်ပေးတာဖြစ်တယ်တကယ်တမ်းတော့သူကသူလူတွေရှိမှမျက်နာရဖို့ရန်အတွက်ယူလာတာဖြစ်တယ်စဉ်းစားကြည့်လေနော်တရိတ်ဆန်นี่အများကြီးယူလာနိုင်နေဆိုရင်လူတွေကသူ့ကိုတေချာပါဟာငါတို့ရဲ့ဘယံကွာငါတို့ပသိကောင်းတာပဲငါတို့စားစရာတွေယူလာပေးတယ်ငါတို့တောက်စရာတွေငါတို့အတွက်အကောင်းဆုံးရိတ်ခါတွေကိုပြင်ဆင်ပေးဆိုလူတွေချီးမွမ်းတဲ့အရာကိုသူလိုချင်လို့ဖြစ်တယ်အဲ့တော့သူလိုမျိုးလုပ်တဲ့အခါမှာဘုရားတရားဘာပြောလဲဆိုရင်ကျမတို့ကြည့်ကြည့်မယ်ဆိုရင်မြင်တွေ့ရတယ်တရားအခန်းကြီးဆန်ငါအငယ23ညင်းဆန်သောသဘောသည်နတ်ဆိုးနှင့်ပေါင်းခြင်းကဲ့သို့၎င်းခိုင်မာသောသဘောသည်ဘေဒင်တစားကိုတုံးခြင်းကဲ့သို့၎င်းအပြစ်ကြီး၏သင်သည်ထာဝရဘုရား၏စကားတော်ကိုပယ်သောကြောင့်ထာဝရဘုရားသည်ရှင်ဘုရင်ကိုပယ်သောကြောင့်ထာဝရဘုရားသည်ရှင်ဘုရင်အရာကိုနှုတ်၍
တင့်ကိုပယ်တော်မူပြီဟုဆို၏အာမင်အဲ့တော့ဒီမှာနော်ရှောလုကဖယားကစကားကိုပယ်တဲ့အခါဖယားကလေသူ့ကိုရှင်ဘီရင်အရာကနေပယ်လိုက်တယ်ဖယားကသူ့ကိုပယ်တဲ့အခါမှာသူဘာဖြစ်လာလဲ rejection ဖြစ်တဲ့အခါမှာရှောလုဘာဖြစ်လာလဲဆိုတော့ကျမတို့ကြည့်ကြည့်ရအောင်ရှောလုဒီနော်သူ့ရဲ့တက်တာထဲမှာထင်ရောင်ထင်မှားဖြစ်တဲ့စိတ်တွေဖြစ်လာတယ်ဘာဖြစ်လာလဲဆိုရင်သူ့ရဲ့နေရာကိုဒါဝိတ်ကယူတော့မလားဆိုပြီးတော့အမြဲတမ်းတန်တရားဖြစ်တဲ့စိတ်တွေများနေတယ်အထဲထဲမှာအဲ rejection ဖြစ်လာတဲ့အခါမှာလေလူကဘာဖြစ်လဲသိလားအတွေးတွေများပြီးတော့အဲ့ဒီအတွေးတွေကလည်းကောင်းတဲ့အတွေးတွေမဟုတ်ဘူးထင်ရောင်ထင်မှားဖြစ်တဲ့တန်တရားအတွေးတွေဖြစ်တယ်လူချို့တွေကညံ့ညံ့ဆိုအိတ်မပြောတွေးနေတယ်ငါဒုက္ခရောက်တော့မလားငါ့ကိုအလုပ်ထဲမှာဟိုလူကမကြည်ဘူးထင်တယ်ငါတို့ तू ကတိတ်ပြီးသဘောမကျသလိုပဲငါရှိရင်သူ့အတွက်များအနောက်ရှက်ဖြစ်မလားကျမတို့လေအချို့လူတွေကလာလာပြောပြကြတယ်ကျမလေကျမတို့လေသူတို့ကလေကြည့်မရဘူးထင်နေဟေး तू ကတထင်တာဟိုကလူတွေကဘာမှမဖြစ်ဘူး तू နော်ဒါပေမဲ့ဘာကြောင့်မလို့ तू အဲ့လိုထင်တယ်လဲဟိုဘက်ကလူတွေကသူ့ကိုမျက်စိဟလာမျက်စောင်းထိုးပြီးအများနဲ့ကြည့်နေလို့လည်းမဟုတ်ဘူးဒါပေမဲ့ तू ဘာကြောင့်လို့ထင်လဲဆိုတော့ तू အထဲထဲမှာ rejection ရှိနေလို့သူတို့ထဲမှာငင်းပယ်ခံရတယ်လို့ကိုယ့်အကူခံစားနေလို့ဖြစ်တယ်။ခုနပြောဆိုအငငယ်လေးကလေးကနေသူခံစားလာရတာဖြစ်ဖြစ်မယ်။နော်လူလေအရွယ်ရောက်တဲ့အခါမှာတမို့လူငယ်နော်လူငယ်အရွယ်တမို့မို့ရင်လူကြီးအရွယ်စားတဲ့အရွယ်အမျိုးမျိုးမှသူကြုံတွေ့လာရတဲ့အရာတွေမှာ reject လုပ်ခြင်းခံစားရတာဖြစ်ကောင်းဖြစ်နိုင်။အဲ့တော့ဘာဖြစ်လဲ?ထင်ရောင်ထင်မှားတွေဖြစ်တယ်။လူတွေအပေါ်မှာထင်ရောင်ထင်မှားဖြစ်တယ်။နော်သူရဲ့အခြေအနေတွေအပေါ်မှာထင်ရောက်ထင်မှားဖြစ်တယ်ဖယားခင်အပေါ်မှာလည်းထင်ရောက်ထင်မှားဖြစ်တယ်နော်အဲ့တော့ဒီလိုမျိုးရှိုးလူကဖြစ်တယ်ဒါဝိတ်ကိုလည်းတစ်ချိန်လုံးတန်တရားရှိရဲ့အဲ့ဒီတော့ဘာဖြစ်လဲရှိုးလူကဒါဝိတ်ကိုသတ်ဖို့ရန်ထိလုပ်တယ်ကြည့်ခုနကတော့အေးတော့လို့ပဲအေးတော့လဲသူညီကိုသတ်ဖို့ရန်ထိဖြစ်တယ် rejection ခံစားရတဲ့အခါမှာအစမတန်ဒေါသထွက်တယ်ရှိုးလူဒီလည်းပဲစမတန်တော့တာထွက်ပြီးတက်ဖို့ရံအချိန်ချင်းစူးစားတယ်ခုနကကျမတို့ပြောသလိုနော်အငယ်23မှာခုနကဖတ်ခဲ့သလိုပဲညင်းစံသောသဘောတည်းနတ်ဆိုးနဲ့ပေါင်းခြင်းကဲ့သို့လကောင်းတယ်နော်အဲ့တော့ rejection spirit ရှိတဲ့အခါမှာနတ်ဆိုးနဲ့သူကပေါင်းဖော်ရတာဖြစ်တယ်ရှိုးလူကဆိုရင်ရှင်မွေးလာတည်တော်ပြီးတဲ့အခါမှာစစ်တပ်ရဲ့နိုင်မလားမနိုင်မလားသူသိချင်တဲ့အခါဘေးသွားလဲဆိုရင်နတ်ဝင်သေးစီသွားတယ်ဒါဟာဘာလဲ witchcraft နတ်ဆိုးနဲ့ပေါင်းဖော်ခြင်းဖြစ်တယ် rejection ဖြစ်လာရင်ဘာဖြစ်လာလဲဆိုရင်ဖယားကိုအာမကိုတော့ပဲနဲ့အခြားတော့နေရာကနေအစွန်းတကိုးတွေရယူဖို့ရန်အတွက်စူးစမ်းလာတယ်နော်အဒါဘာနဲ့တက်သေးလဲဆို rejection ဖြစ်ခြင်းရဲ့တက်သေးဖြစ်တယ်ဖယားကငါ့ကိုစွန့်ပစ်ပြီးအဲ့ဒီအတွက်အခြားတော့အရာတွေကိုငါအာကိုမှရမယ်နော်ဆိုပြီးတော့ဖြစ်လာတယ်ပြီးတော့နောက်တစ်ခုကတော့နော် show လို့ကကိုကိုကိုလည်းစိတ်ချမှုမရှိတော့ဘူးနော်ဥပမာရှောလူထောင်းထောင်းဒါဝိတ်အတောင်းတောင်းဆိုရင်တချင်းလေးကိုတိုင်းပြရရှိတဲ့လူတွေကစိုကြတယ်။ဒီဟာကတချင်းတပုတ်ပါပဲ။ဟောဒီတချင်းစိုလို့လေသူ့ဘယင်နေရာကနေပြုတ်သွားမှာမဟုတ်ဘူး။ဒါပေမဲ့ဘာဖြစ်လဲ။ကိုကိုကိုစိတ်ချမှုမရှိတော့။ရှောလူကိုကြတော့တဲ့အထောင်းထောင်းပဲပေးတယ်တဲ့။ဒါဝိတ်ကိုကြတော့အတောင်းတောင်းတောင်းပေးရသလားတဲ့နော်။သူ့အထဲထဲမှာစိတ်ချမှုတွေပျောက်ဆုံးသွားတယ်။ Then rejection spirit ရှင်လေကိုကိုကိုဘယ်တော့မှစိတ်မချအောင်ငါမပြည့်စုံဘူးငါမတက်နိုင်ဘူးဆိုတဲ့အရာကသင်ရဲ့အထဲထဲမှာလွှမ်းမိုးနေနိုင်တာဖြစ်တယ်ဒီအပြင်ရှောလူဒီဖယားသခင်ရဲ့ဝိညာဉ်ကသူ့ရဲ့အတ္တဓာတ်တွေကနေထွက်သွားတယ်ဆိုတဲ့အရာကိုလည်းကျွန်တော်တို့မြင်ရတယ် rejection spirit ရှိတဲ့အခါမှာဝိညာဉ်တော်ဒီသင်ရဲ့အတ္တဓာတ်ထဲမှာအလုလုလို့မရဘာဖြစ်လို့ဆိုသင်ကဝိညာဉ်တော်ကအလုလုချင်းကိုနေရာပေးဖို့ရန်အတွက်တင့်ရဲ့အတ္တဓာတ်ထဲမှာနေရာမရှိဘူးဖြစ်တယ်။ဒီပြင်ရှောလို့ဒီဖယားသခင်ထံကနေပြီးတော့ထွက်သွားတယ်။သူ့ရဲ့အတ္တဓာတ်ကမှန်ကန်စွာနဲ့ဖယားရဲ့လမ်းကိုသူမလိုက်တော့ဘူးဖြစ်တယ်။ဝိညာဉ်တော်နဲ့သူကသွာလာလို့မရတဲ့သူဖြစ်လာတယ်။နော်ကျမ်းစာမှာလည်းပြောတယ်ဖယားသခင်ဝိညာဉ်ကထွက်သွားတယ်လို့ပြောတယ်။ဝိညာဉ်တော်နဲ့သူသွာလာလို့မရ။သင် rejection spirit ထဲမှာသွာလာနေဆိုရင်ဝိညာဉ်တော်နဲ့သင်ဟာမသွာလာနိုင်ဘူးဖြစ်တယ်။အမေတဲ့တဲ့ခရင်ရှောက်လန်းချင်းကတကိုးပါတင်တလားတကိုးမပါအဲ rejection spirit ကဒီလောက်ထိတောင်မှစိုးရတဲ့အရာတွေယူဆောင်လာပေးနိုင်တာဖြစ်တယ်။န
နောက်ဆုံးရှောလူကဘာဖြစ်သွားလဲဆိုကိုကိုကိုတက်သေးတဲ့သူဖြစ်သွားတယ်เนาะသူရဲ့ပုံသူဓာတ်တန်ရနဲ့လဲနေတဲ့အချိန်မှာလူတယောက်ကိုလာပြီးသူ့ကိုဓာတ်နဲ့ထိုးပေးဖို့ရန်အတွက်ပြောတယ်เนาะဒီရဘာပုံဆောင်လဲဆို suicide ဖြစ်တယ် rejection spirit ကနောက်ဆုံးဘေးအထိကိုခေါ်ဆောင်သွားနိုင်လဲဆိုရင်ကိုကိုကို suicide လုပ်တဲ့အခြေအနေထိအောင်ငါဘာမှတန်ဖိုးမရှိဘူးငါရှိနေတာအလကားပဲဆိုတဲ့စိတ်အသက်ရှင်ရခြင်းကအတိတ်ပဲမဲ့တယ်ဆိုတဲ့စိတ်တွေထိဝင်သွားနိုင်တာဖြစ်တယ်ကိုကိုကိုနောက်ဆုံးတက်သေးတဲ့အထိဖြစ်သွားနိုင်တယ်အဲ့တော့ရှိုးလူကနောက်ဆုံးကိုကိုကိုတက်သေးခြင်းနဲ့အဆုံးသတ်ခဲ့ဒါဟာ rejection spirit ကနေစလိုက်တာသူ့ကိုဖျက်ဆွန့်ပစ်ပြီးဆိုရရတိတဲ့အခါမှာ तू ဟာဒီလိုမျိုးမာယွန်းနဲ့လောက်ရက်တွေမာယွန်းနဲ့အသက်တာနဲ့နောက်ဆုံးအဆုံးသတ်သွားခဲ့ရတာဖြစ်တယ် rejection spirit ကကျမတို့ရဲ့အသက်တာမှာနေရာပေးလို့ကိုမရတဲ့အရာတစ်ခုပဲဖြစ်တယ်ဒါမှမဟုတ်ညီကိုမောင်နှမတို့ဖယားသခင်ကကျမတို့ကိုအဲ့ rejection spirit ထဲကနေလွတ်မြောက်စေနိုင်တယ်ဖယားသခင်က rejection spirit ကိုကျမတို့ရဲ့အသက်တာထဲမှာနေရာမပေးတော့ဘူးရန်အတွက်လဲဒီနေ့မှာအလိုရှိတာဖြစ်တယ်ယေရှုကတည့်ရက်မှာလူတယောက်စီကိုရောက်လာတယ်အဲ့ဒီသူကတော့လူတွေအထင်ကြီးတဲ့သူတယောက်မဟုတ်ဘူးပဝင်းကျင်ကညင်းပယ်ထားတဲ့အမျိုးသမီးတယောက်ဖြစ်တယ်ကျွန်တော်တို့သူ့အကြောင်းကိုကြည့်ကြည့်မယ်ဆိုရင်เนาะကျွန်တော်ရှင်ယောဟန်ခရစ်ဝင်အခန်းကြီး4မှာကျွန်တော်တို့မြင်ရတယ်ဒီနေ့မှာယေရှုကရှမာရိမြို့ကိုရောက်လာတယ်အဲ့ဒီမြို့မှာရှိတဲ့အမျိုးသမီးတယောက်ကိုတွေ့ဖို့ရန်အတွက်ဖြစ်တယ်ရှမာရိမြို့ကဒီနေ့အဖြစ်ပြောရရင်လူတွေအရန်ကိုအထင်ကြီးတဲ့မြို့မဟုတ်ပါဘူးဣသရေလလူမျိုးတွေကရှမာရိလူမျိုးတွေဆိုရင်တော့အစင်တန်းနေနေသူတွေကဲ့သို့ဆက်ဆံနေသူတို့ ਨੇ မပောင်းဖော်ချင်မှုဖြစ်တယ်ဘာကြောင့်လဲဆိုတော့ဒီရှမာရိလူတွေကအခြားတိုင်းတစ်ပါးသားတွေ ਨੇ မျိုးဆက်ပြီးတော့ရလာတဲ့လူတွေဖြစ်တယ်သူတို့ကဣသရေလလူအစ်စ်တွေမဟုတ်ဘူးဒီအတွက်ကြောင့်မလို့သူတို့ကိုဣသရေလလူစစ်တွေကအထင်သေးတယ်သူတို့ ਨੇ မပောင်းဖော်ချင်မှုဖြစ်တယ်ဒါပေမဲ့ယေရှုကတော့အဲ့ဒီမြို့ကိုစိုက်စိုက်မြိုင်မြိုင်ရောက်လာတယ်တနည်းအားဖြင့်ပြောမယ်ဆိုယေရှုစီမှာညင်းပယ်တဲ့စိတ်မရှိဘူးဖြစ်တယ်ယေရှုကမညင်းပယ်ဘူးလူတွေကိုသူတို့ရဲ့ background ဘလို့ပဲဖြစ်နေပါစေသူတို့ဟာဘာလူမျိုးပဲဖြစ်နေပါစေသူတို့ဟာအတိတ်ကဘလို့ပဲဖြစ်ခဲ့ပါစေယေရှုကလူတိုင်းကိုပြန်လဲပြီးတော့ကေတင်နိုင်တဲ့သူဖြစ်တယ်အာမင်အဲယေရှုကဒီလူတွေညင်းပယ်ထားတဲ့ရှမာရိမြို့ကိုရောက်လာတယ်ရှမာရိမြို့ထဲမှာတော့မှရှမာရိမြို့ကလူအားလုံးပြန်ပြီးညင်းပယ်တဲ့လူတယောက်ရှိတယ်အဲ့ဒီကတော့ခုယေရှုလာတွေ့တဲ့ရှမာရိအမျိုးသမီးတယောက်ဖြစ်တယ်သူ့နာမည်ကိုတော့ဒီကျမ်းစာထဲမှာမဖော်ပြထားပါဘူးဒါပေမဲ့လေသူမဟာယေရှုပြီးသက်လာတွေ့ရတဲ့အမျိုးသမီးတယောက်ဖြစ်တယ်အဲ့တော့ဒီနေ့မှာအဲဒီယေရှုကအဒီရှမာရိမြို့ကိုရောက်လာတဲ့အခါမှာရေရင်းသားမှာထိုင်နေအဲ့ဒီကမှာဒီအမျိုးသမီးကရေခတ်ဖို့ရန်အတွက်ရောက်လာတယ်။ကွတ်တီပဲယေရှုကဒီအမျိုးသမီးနဲ့တွေ့ဖို့ရန်အတွက်ကြိုတင်ပြီးတော့အချိန်ကိုပြင်ဆင်ခဲ့တာဖြစ်တယ်။ဒါယေရှုရဲ့လမ်းကြုံတွေ့ခြင်းမဟုတ်ဘူးယေရှုရဲ့ခမည်းတော်ရဲ့အလိုတော်ကိုပြည့်စုံဖို့ရန်အတွက်လာခြင်းဖြစ်တယ်။အာမင်အဲ့တော့ယေရှုကအဲ့ဒီမြို့မှာနော်လာပြီးတော့မို့ဆောင်တဲ့ကဒီအမျိုးသမီးနဲ့တွေ့ဖို့ရန်အတွက်တေချာကိုပြင်ဆင်ခဲ့တယ်ဒီအမျိုးသမီးကလူတွေရေမခတ်တဲ့အချိန်နော်လာပြီးတော့ရေလာခတ်တယ်အဲ့တော့စဉ်းစားကြည့်ပါသူကလူတွေနဲ့ပေါင်းလို့တင်းလို့မရတဲ့သူတယောက်ဖြစ်တယ်လူတွေကလည်းသူ့ကိုညင်းပယ်ထားတဲ့သူတယောက်ဖြစ်တယ်လူတွေညင်းပယ်ပေမဲ့ယေရှုမညင်းပယ်ပါဘူးယေရှုကရှမာရိလူမျိုးတွေကိုလည်းမညင်းပယ်ဘူးယေရှုကအမျိုးသမီးမို့လို့ဆိုပြီးတော့လေအလေးနဲ့မထားဘဲနဲ့မညင်းပေဘူး။တော့တကယ်တော့ဣသရေလလူတွေကအမျိုးသမီးတွေဆိုရင်လူရသိမ့်မသွင်းမှုဖြစ်တယ်။သူခွဲခြားမှုရှိတယ်။ဒါပေမဲ့ယေရှုကခွဲခြားမှုမရှိဘူးဆိုတဲ့အရာကိုဒီကျမ်းစာမှာပြသနေတာဖြစ်တယ်။အာမင်။အဲ့တော့သင်ကမျိုးသမီးဖြစ်လို့သင်ကဘာလူမျိုးဖြစ်လို့မြန်မာလူမျိုးဖြစ်လို့ဟောလားသင်ကနော်နေပါလို့အစင်သန်းနေပါလို့ယေရှုစီမှာကျမတို့ကိုခွဲခြားမှုလုံးဝလုံးဝကိုမရှိဘူးဆိုတဲ့အရာကိုဒီယောဟန်ခန်းကြီး၄ကပြသနေတာဖြစ်တယ်အာမင်အဲ့ဒီပြင်ဒီအမျိုးသမီးဒီနော်ကောင်းတဲ့အမျိုးသမီးတယောက်လည်းမဟုတ်ပါဘူးယောက်ျား၅ယောက်ရှိဖို့တဲ့သူတယောက်ဖြစ်တယ်တနည်းအားဖြင့်ပြောရမယ်ဆိုပုံဝင်ကျင်တိုင်းဝိုင်းကဒီအရာကိုလက်မခံနိုင်တဲ့ခစ်ကြီးဖြစ်တယ်ဒါပေမဲ့လဲပဲသူဟာဖယေရှုခရစ်တော်ကတော့သူ့ကိုမငင်းပယ်ဘူးဖြစ်တယ်
်ကျမတို့ဘဝတတာထဲမှာအချိန်မောင်းများစွာ reject တွေခံစားခဲ့ရတယ်ကျမတို့ရဲ့မိသားစုတွေရတော့လကောင်းပတ်ဝန်းကျင်အတိုင်းဝိုင်းနေရတော့လကောင်းကြောင်းမာတော့လကောင်းဟုတ်လားအလုပ်ထဲမှာတော့လကောင်းကျမတို့ရဲ့ဖြစ်ချင်းအပေါ်မှာတော့ကျမတို့ကိုခွဲခြားဆက်ဆံတဲ့အရာတွေ reject လုပ်ခံရတဲ့အရာတွေရှိပေမဲ့လေယေရှုကတော့ကျမတို့ကို reject ပဲတော့မှမလုပ်ဘူးဖြစ်တယ်ယေရှုကကျမတို့ကိုအဲ့ဒီ reject လုပ်ခြင်းခံစားရတဲ့ဘဝထဲကနေလွတ်မြောက်စေမဲ့သူဖြစ်တယ် hallelujah အဲ့တော့ယေရှုကဒီအမျိုးသမီးနဲ့လာတွေ့ရယ်ဒီအမျိုးသမီးရဲ့အတ္တဓာတ်တွေကနေပြီးတော့အဲ့ဒီ rejection ဆိုတဲ့အရာကြီးကိုဖယ်ပေးဖို့ရန်အတွက်ယေရှုလာတာဖြစ်တယ်ဒါကြောင့်ဒီအမျိုးသမီးကိုယေရှုကပြောလိုက်တယ်မင်းမရှိရေငါကိုတိုက်ပါတဲ့ယေရှုကသူ့ဆီကနေတောင်းတယ်ဒီလိုတောင်းတဲ့အခါမှာဒီအမျိုးသမီးကအယံအံ့အိုးတယ်နော်ဘာပြောလဲဆိုလို့ရှင်နော်အငယ်ကိုမှာထိုမိမကတင်းတင်းယူတော့လူဖြစ်လျက်ပင်ရှမာရိမိမဖြစ်တော့အစ်တို့ကိုအဘဲကြောင့်တောက်ဖို့တောင်းတယ်တနည်းအားဖြင့်ပြောမယ်ဆိုယူတာလူတွေကရှမာရိလူတွေစီကနေဘယ်တော့မှရေမတောင်းတောက်ဘူးဖြစ်တယ်ဒီရာကိုဒီအမျိုးသမီးလည်းသိတယ်ဒါကြောင့်သူကပြောတာယူတာလူဖြစ်လျက်ပင်ဘာကြောင့်မလို့ကျမစီကနေရေတောင်းရတာလဲယေရှုကဒီအမျိုးသမီးကိုယူတာလူဖြစ်နော်ရှမာရိလူဖြစ်လို့မငင်းပေဘူးဖြစ်တယ်ယေရှုဒီအမျိုးသမီးကိုလက်ခံစေပဲဟာလေလုယာအဲ့တော့ယေရှုဟာဒီအရာကိုသူ့ကိုသိစေခြင်းလို့မင်းပေးတဲ့ရေကိုငါတောက်ဖို့ရန်ဆန္ဒရှိတယ်ငါမင်းကိုလက်ခံတယ်ဒီနေ့သင်အသက်တာထဲမှာငါကိုဖခင်လက်ခံလောက်မှာမဟုတ်ပါဘူးငါရဲ့အသက်တာမှာပြစ်တည်ပြည့်နေနေတယ်ငါရဲ့အသက်တာထဲမှာအာနိချက်တွေရှိတယ်လူတွေတောင်ငါကိုဒီလောက်ပြောတာဖခင်ဆိုရင်ငါ့ကိုဗတိထက်တော်မှာပို့ပြီးတော့တောင်ပြောအောင်မယ်မဟုတ်ပါဘူးယေရှုကဒီအမျိုးသမီးကိုလက်ခံတယ်လို့ပဲဒီသင်ကိုလည်းလက်ခံတယ်လို့ဒီညမှာပြောနေတာဖြစ်တယ်ဟာလေလုယာအာမင်အဲ့တော့နော်ယေရှုကအဲ့ဒီအခါမှာသူ့ကိုပြန်ပြီးတော့သူ့ရဲ့အထေတွေကရှိနေတဲ့ rejection ကိုပြန်ပြီး healing လုပ်ပေးတယ်။သူ့ကိုပြန်လေပြီးတော့တက်တာစေတယ်။သူ့ရဲ့အသက်တာမှာလွတ်မြောက်ခြင်းတွေကိုယေရှုပေးခဲ့တာဖြစ်တယ်။ဘလို့နည်းနဲ့ယေရှုပေးခဲ့တယ်လေဆိုရင်ယေရှုကသူ့ကိုပြောတယ်။ငါဘာလုပ်လဲဆိုတာကိုသင်သိလို့ရှိရင်ငါစီကယေကိုတောင်းလိုက်မယ်။ဒီခါမှဒီအမျိုးသမီးကဘာပြောလဲဆိုမေရှိလာလို့ရှိရင်ဒီရာတွေအားလုံးကိုကျွန်မတို့ကိုဖွင့်ပြမယ်လို့ပြောတယ်တဲ့။ဒီခါမှယေရှုကဘာပြောလဲဆိုတော့မင်းပြောတဲ့မစ်ရှင်ငါပဲဖြစ်တယ်အဲ့တော့ဒီအမျိုးသမီးရဲ့အသက်တာကဘာကိုစောင့်နေတာလဲဆိုတော့မေရှိကိုသူကစောင့်နေတာဖြစ်တယ်မေရှိလာရင်ကျွန်တော်တို့ကိုဖွင့်ပြချက်ပေးမယ်အဲ့ဒီဖွင့်ပြချက်ကကျွန်တော်တို့ကိုလွတ်မြောက်စေမယ်သူတို့ရဲ့မျောလင်းချက်ကမေရှိယဖြစ်တယ်မေရှိယကသူတို့ကိုလွတ်မြောက်စေမယ်ဒီနေ့ညီကိုမောင်မတို့ကျွန်တော်တို့ကိုလွတ်မြောက်စေမယ်မေရှိယကယေရှုခရစ်တော်ဖျားပေးဖြစ်တယ်ယေရှုကသူ့ရှိမှရှိနေရနေပြီဒီအမျိုးသမီးကမေရှိယကိုမသိဘူးဖြစ်နေတယ်ဒီအရာကိုယေရှုကသူ့ကိုဖွင့်ပြပေးရတယ်အဲ့ဒီမေရှိယငါပင်ဖြစ်တယ်ဟာလေလုယာဒီနေ့ကျမတို့ဒီလည်းပဲယေရှုကိုရှိမှမြင်လျက်နေပြီနော်ကျမတို့ကိုဒီညင်းပေခြင်းဝိညာဉ်တွေကနေလွတ်မြောက်စေတဲ့ယေရှုကနေ့တိုင်းကျမတို့ဆုတောင်းနေတဲ့ယေရှုဖခင်ကြောင့်တွားတဲ့မှာကျမတို့ကိုးကွယ်နေတဲ့ယေရှုပဲဖြစ်တယ်။ဒါပေမဲ့လေကျမတို့ကအဲ့ဒီယေရှုကငါတို့ရဲ့ညင်းပေခြင်းတွေကနေလွတ်မြောက်စေနိုင်တယ်ဆိုတာကိုမသိဘူးဆိုရင်အဲ့ဒီဖွင့်ပြချက်ကိုကျမတို့မရဘူးဆိုရင်ဒီအမျိုးသမီးလိုပဲမေရှိလာရင်ကျမတို့ကိုဖွင့်ပြလိမ့်မယ်။ဒါပေမဲ့ဒီမေရှိကသူ့ရှေ့မှာပဲရှိနေတာ။ဒီနေ့သူ့ကိုလွတ်မြောက်စေမယ့်ယေရှုကကျမတို့ရဲ့ရှေ့မှာပဲရှိနေတာဒီနေ့မိတ်ဆွေနားထောင်နေတဲ့နေရာမှာမိတ်ဆွေရက်နေတဲ့နေရာမိတ်ဆွေထိုင်နေတဲ့နေရာမှာပဲလေယေရှုကရှိနေတာထိုယေရှုကမိတ်ဆွေကိုထိုညင်းပေခြင်းအလုံးစုံတွေကနေလွတ်မြောက်စေမဲ့သူဖြစ်တယ်အဲကြောင့်မို့ယေရှုကဘာလို့အဲ့လေကျမတို့တက်တာထဲမှာဒီညင်းပေခြင်းတွေကနေလွတ်မြောက်ဖို့ရန်အတွက်နံပါတ်1အနေနဲ့ယေရှုကကျမတို့ကိုမညင်းပေဘူးဆိုတာသိဖို့လိုတယ်ဒါပေမဲ့နံပါတ်2အနေနဲ့ဖျားသခင်ဖွင့်ပြခြင်းလိုအပ်တယ်ကျမတို့ဒီညင်းပေခံရသောသူတွေမဟုတ်တော့ဘူးကျမတို့ဒီလက်ခံခြင်းခံရသောသူတွေဖြစ်တယ်ဆိုတဲ့အရာကိုဖွင့်ပြခြင်းလိုအပ်တယ်ဒီအမျိုးသမီးကသူ့ကိုသူညင်းပေခံရတဲ့လူတယောက်လိုပဲသူထင်ခဲ့တာလူတွေရေလာမခတ်တဲ့အချိန်မှာတယောက်ထဲလာပြီးတော့ရေလာခတ်ရတာလူတွေညင်းပေခံရတဲ့ရွာမှာနေတဲ့အထဲမှာတော့မှအဲ့ဒီရွာတွေကလူတွေကသူ့ကိုပြန်ပြီးညင်းပေတာဒါပေမဲ့အဲ့ဒီအချိန်မှာသူဆက်လက်ပြီးတော့နေစရာမလိုတော့ဘူးဆိုတဲ့အရာကိုယေရှုကလာပြီးသူ့ကိုဖွင့်ပြပေးတာဖြစ်တယ်
ဒီနေ့လည်းဒီလိုပဲညီကိုမောင်မတော်ဟုတ်ပါတယ်သင်ရဲ့မိသားစုရဲ့ background ကြောင့်တော့လည်းကောင်းသင်ရဲ့ပညာရည်ချင်းကြောင့်တော့လည်းကောင်းသင်ရဲ့ဆွေမျိုးအတိုင်းဝိုင်းကြောင့်တော့လည်းကောင်းဟုတ်သင်ရဲ့နေထိုင်ခဲ့တဲ့မြို့ရွာကြောင့်တော့လည်းကောင်းနေထိုင်ခဲ့တဲ့နိုင်ငံသားဖြစ်ချင်းကြောင့်တော့လည်းကောင်းသင်အနေခံရတာတွေ reject လုပ်ခံရတဲ့အရာတွေရှိမှာပါဒါပေမဲ့သင်အဲ့ဒီထဲမှာဆက်နေစရာမလိုတော့ဘူးဖြစ်တယ်ယေရှုကသင်ကိုဖွင့်ပြပေးနေတယ်ယေရှုသင်ကိုဒီ rejection တွေကနေညံပေခြင်းထဲကနေလွတ်မြောက်စေမယ်လူတွေ reject လုပ်ပေမဲ့ဖခင် reject မလုပ်ဘူးဖခင် reject မလုပ်ဘူးဆိုရင်သင်ဟာ reject လုပ်ခြင်းခံရတဲ့သူမဟုတ်ဘူး hallelujah amen ကျမပြောမယ်လူတွေကတော့သူတွေတိုင်းတာတဲ့ပေနံအမျိုးမျိုးရှိရဲ့အဲ့ဒီအရာပေါ်မှာကျမတို့ကခံစားဖို့ရန်တော့မဟုတ်ဘူး amen အဲ့တော့လူတိုင်းကတယောက်နဲ့တယောက်တိုင်းနဲ့ပေနံလည်းမတူဘူးဖြစ်တယ်တယောက်ကပြောတော့ဒီအရာကမှားတယ်တဲ့ဒါပေမဲ့နောက်တယောက်ကပြောတော့ဒီအရာကမှန်တယ်တဲ့အဲ့တော့ကျမတို့ကလူတွေတိုင်းနဲ့ပေနံနဲ့တိုင်းသင်ပေတော့မှမလုံလောက်ဘူးဖြစ်တယ်ဒီကအများကြီး reject ဖြစ်နေအောင်ပါပဲလူမျိုးတစ်မျိုးနဲ့ပေါင်းရင်တော့အဆင်ပြေမယ်တခြားလူမျိုးနဲ့ပြန်ပေါင်းရင်တော့တရားအဆင်မပြေတော့ဘူးဖြစ်သွားနိုင်တယ်အဲ့တော့လူတွေပေတယ်နဲ့တိုင်းမဟုတ်ဘူးဒီနေ့ဘေးပေတယ်နဲ့တိုင်းမှာဒီသမာတရားရဲ့ပေတယ်နဲ့တိုင်းရမှာဖြစ်တယ်ယေရှုတိုင်းနဲ့ပေတယ်နဲ့တိုင်းရမှာယေရှုသင်ကိုဘာပြောလဲဖခင်ကသင်ကိုဘယ်သူလို့ပြောလဲသင်ဟာ reject လုပ်ခြင်းခံရတဲ့သူမဟုတ်တော့ယေရှုကဒီအမျိုးသမီးကိုဒါကိုသိစေချင်လို့လာပြောတာဖြစ်တယ်မင်းဟာ reject လုပ်ခြင်းခံရတဲ့သူမဟုတ်တော့ဒီအရာကိုဒီအမျိုးသမီးသဘောပေါက်သွားတဲ့အခါမှာသူကမြို့ရဲကိုတွားပြီးတော့လူတွေကိုပြန်ပြီးတော့တွားပြောတယ်။ငါမေရှိနဲ့တွေ့ခဲ့ပြီ။ hallelujah ။ငါအသက်တာလွတ်မြောက်ပြီ။ငါ rejection ထဲမှာဆက်ပြီးတော့မနေတော့ဘူး။ဘာကြောင့်မလို့ကျွန်မသိလဲ။သူကအရင်တုန်းကလူတွေနဲ့ရှောင်ပြီးတော့လူတွေနဲ့တောင်စကားမပြောတဲ့အမျိုးသမီးတစ်ယောက်ဖြစ်တယ်။ဒါပေမဲ့အခုသူကမြို့ရဲကိုတွားပြီးတော့လူတွေနဲ့တွားစကားပြောတယ်။လူတွေကိုကြီးကြီးကျယ်ကျယ်တောင်ပြောလိုက်သေးတယ်။ငါမေရှိနဲ့တွေ့ပြီ။ hallelujah ။တနည်းအားဖြင့်ပြောရမယ်ဆိုရင် तू ကသွားပြီးတော့ခရစ်တော်ရဲ့အေဝံဂေလိသတင်းကောင်းကိုသွားပြီးတော့ဝင်ငှလိုက်သေးတယ်။ तू ရဲ့ထဲထဲမှာ rejection မရှိတော့ဘူး။ဖခင်ကသူ့ကိုလက်ခံတယ်။ဖခင်ကသူ့ကိုအတွေ့ခံတယ်။သူ့စီကနေတော့ရေကိုတောင်းတောက်သေးတယ်။ तू ယဉ်ပေခြင်းခံရတဲ့ तू မဟုတ်တော့ဘူးဆိုတာ तू သဘောပေါက်တဲ့အတွက်လူတွေကို तू ပြန်ပြီးတော့ရဲရင်စွာနဲ့ဆက်ဆံရေးတာဖြစ်တယ်။Hallelujah. Hallelujah. ညီကိုမတော်မတို့သင်ဟာညင်ပေခြင်းခံရတဲ့သူမဟုတ်တော့ယေရှုခရစ်တော်ကသင်ခံရတဲ့ညင်ပေခြင်းတွေအားလုံးကားတိုင်းပေါ်မှာယူဆောင်သွားပြီဖြစ်တယ်ယေရှုကားတိုင်းမှာအသေးခဏခါမှာကျမတို့ရဲ့ဝိညာဉ်ထာဝရအသက်ရဖို့ကျမတို့ကျမ်းမာခြင်းရဖို့ဖြစ်ယုံတာမကောက်ကျမတို့ရဲ့အသက်တာမှာညင်ပေခြင်းခံရတဲ့အရာကနေလေလွတ်မြောက်ဖို့ရန်အတွက်ယေရှုကားတိုင်းပေါ်မှာခမည်းတော်ရဲ့ညင်ပေခြင်းကိုခံရတာဖြစ်တယ်။ကျွန်တော်ယေရှုကကားတယ်ပေါ်မှာအော်တယ်။အဖအကျွန်ုပ်ကိုအဘေးကြောင့်စွန့်ပစ်တော်မူသည်။ Jesus was the one agent ရဲ့ယေရှုအော်တယ်။ခမည်းတော်ကယေရှုကိုမျက်နှာလွှဲသွားလို့ဖြစ်တယ်။တစ်သက်လုံးခမည်းတော်ရဲ့ချက်ချင်းကိုခံစားခဲ့ရတဲ့သူကခမည်းတော်ရဲ့ကားတယ်ပေါ်မှာမျက်နှာလွှဲခြင်းကိုခံခဲ့ရတယ်။သူကကူညီမဲ့သူမရှိတော့သူအသက်ချုပ်သွားခဲ့တယ်ဒီဘာကြောင့်မလို့ယေရှုဒီညင်းပေခြင်းကိုခံရလဲဆိုတော့ကျမတို့တွေအပြစ်ရှိတော်ညာလေမပြည့်စုံတော်ညာလေပဲခမီးတော်ဖရာရဲ့လက်ခံခြင်းအပြည့်အဝကျမတို့တတ်တာတွေမှာခံစားရဖို့ရန်အတွက်ဖြစ်တယ်အဲဒါမှမဟုတ်သင်ဘလို့လူမျိုးပဲဖြစ်နေပါစေဒီနေ့မှာဖရာသခင်ကသင်ကိုညင်းပေစရာအကြောင်းမရှိတော့ဘာကြောင့်လဲဆိုယေရှုခရစ်တော်သင်ကိုယ်စားညင်ပေခြင်းခံခဲ့လို့ဖြစ်တယ်။အဲဒါမို့ဒီမှာယေရှုနဲ့ညီကိုမတော်တယောက်ကမှဒီညင်ပေခြင်းဝိညာဉ်ထဲမှာဆက်လက်အသက်ရှင်စရာအကြောင်းမရှိတော့ဘူးဖြစ်တယ်။ဒီညင်ပေခြင်းဝိညာဉ်ထဲကနေကျမတို့လွတ်မြောက်နိုင်တယ်။အဲကျမတို့ဘာလို့ဖို့ပဲလိုအပ်လဲဆိုရင်ကျမတို့ဒီခရစ်တော်ဖခင်နဲ့ဒီအမျိုးသမီးတွေ့တယ်လို့ပဲဒီနေ့မှာကျမတို့ခရစ်တော်ဖခင်ရဲ့ဖွင့်ပြခြင်းခရစ်တော်ဘုရားရဲ့သင်ကိုလွတ်မြောက်စေပြီဆိုတဲ့အရာကိုနားလေဖို့ရန်အတွက်လိုအပ်တယ်ခရစ်တော်သင်အတွက်ညင်ပေခြင်းခံပြီးခဲ့ပြီဆိုတဲ့အရာကိုသင်နားလေသဘောပေါက်သင်ဟာ reject လုပ်ခံရတဲ့သူမဟုတ်တော့ဘူးဆိုတဲ့အရာကိုယုံကြည်ခြင်းနဲ့စတင်ရှောက်လှမ်းမှုရန်အတွက်ဖြစ်တယ်ယေရှုကဒီအမျိုးသမီးကိုလာပြီးအတွေ့ခံတယ်လို့ပဲဘလောက်ပဲအားနေချက်ရှိလူတွေစွန့်ပစ်ပေမဲ့
ယေရှုမစွန့်ပစ်သေးဘူးဒီလိုပဲဒီနေ့သင်ကိုဘုရားသခင်မစွန့်ပစ်သေးဘူးဖြစ်တယ်အဲ့ဒီကာလမှာကို reject လုပ်ခံရတယ်လို့လုံးဝမခံစားပါနဲ့အလို့ရှင်ချိုးတဲ့သင် reject လုပ်ရင်လုပ်မယ်နိုင်ငံချိုးတွေက reject လုပ်ရင်လုပ်မယ်အခြေအနေချိုးတွေကသင်ကိုမျက်နှာသာမပေးတာဖြစ်ကောင်းဖြစ်မယ်လူအချို့တွေကသင်ကိုနှိမ်တာဖြစ်ကောင်းဖြစ်မယ်ဒါပေမဲ့တဲ့ဟာ reject လုပ်ခံရတဲ့သူမဟုတ်တမာတရားအရာတင်ဟာ reject လုပ်ခံရတဲ့သူမဟုတ်ဘူးဒီနေ့ခရစ်တော်ရဲ့အထဲထဲမှာတင်ဟာ reject လုပ်ခံရတဲ့သူမဟုတ်ဘူးတင်ဟာဖခင်ချစ်တော်သူဖခင်ရဲ့နှလုံးသားဖြစ်တယ်ကိုအဲ့ဒီအတိုင်းပဲယုံကြည်ပါ hallelujah ဒီနေ့လူတွေဘယ်လိုမျိုးတင်ကိုပြောနေပြီမဲ့တင်ဟာခရစ်တော်ရဲ့အထဲထဲမှာဖခင်လက်ခံတော်သူဖြစ်တယ်ဖခင်ရဲ့လက်ခံခြင်းကိုခံစားရတော့သူဖြစ်တယ်ဆိုရဲအရာကိုသဘောပေါက်ပြီးတော့ကျမတို့ဆက်လက်ပြီးတော့လမ်းလျှောက်ရအောင်မနေ့မှသင်လမ်းသွားတဲ့အခါမှာ confident အပြည့်နဲ့ကိုဘုရားသခင်ချစ်တဲ့သူဆိုရဲစိတ်ချမှုအပြည့်နဲ့အကောင်းဆုံးမျက်နှာဓာတ်တွေကိုမျှော်လင့်ပါ hallelujah လူတွေနဲ့ဆက်ဆံတဲ့အခါမှာလဲဒီလူတွေကငါ့ကိုချစ်တယ်ဆိုရဲစိတ်ချမှုအပြည့်နဲ့လူတွေနဲ့ပေါင်းတင်ဆက်ဆံပါစိုးရိမ်စိတ်ကြောက်ရွံ့စိတ်မရေရင့်မှုတွေနဲ့မတွားပါနဲ့ဒီဖရားသခင်တင့်ကိုလက်ခံတယ်ဖရားလက်ခံတာဖြစ်တဲ့အတွက်ကြောင့်မို့လို့တင့်ကိုလူတွေလည်းလက်ခံတယ်အခြေအနေတွေအားလုံးကလည်းတင့်အတွက်အကောင်းဆုံးဖြစ်လာမှာဖြစ်တယ်ဟာလေလုယာအဲ့ကျွန်မဒီနေ့မှာဒီ spirit of rejection ဆိုရဲနတ်ဆိုးရဲ့ဒီခြေကုပ်စခန်းယူနေတဲ့အရာတွေကနေမိတ်ဆွေကိုလွတ်မြောက်ဖို့ရန်အတွက်ဆူတောင်းပေးခြင်းနဲ့အဲ့မေကျွန်မတို့အားလုံးကယုံကြည်ခြင်းနဲ့တုံ့ပြန်မှုလိုတယ်ဟုတ်တယ်ငါ့ကိုဖရားသခင်လက်ခံတယ်ငါကိုဖျားခင်ချစ်တယ်ဆိုရင်အရာနဲ့တုံ့ပြန်မှုရန်တို့လိုအပ်တယ်အာမင်အဲ့ကျွန်မနဲ့အတူဆူတောင်းရအောင်နေနတ်ဆွေချေကိုစခဲယူနေတဲ့အရာတွေကိုလည်းအခွင့်အာဏာယူပြီးတော့ဖယ်ရှားရအောင်မိတ်ဆွေတစ်မှာခရစ်တော်ပေးထားတဲ့အခွင့်အာဏာရှိရဲ့နတ်ဆိုးတွေကိုနှင်ထုတ်ကြလက်တန့်လို့ယေရှုကပြောထားတယ်အဲ့တဲ့အထဲထဲမှာရှိနေတဲ့နော်နတ်ဆိုးရဲ့ချေကိုစခဲယူနေတဲ့အရာတွေကိုကိုယ်တိုင်ငင်းပယ်ပါကိုယ်တိုင်နော်ဒီအရာငါနဲ့မဆိုင်တော့ဘူးဆိုတဲ့အရာကိုဝန်ခံပါhallelujah အဲ့တော့ကျမနဲ့အတူတကွဆူတောင်းရအောင် hallelujah korean dalaba shiria rabare de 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 ora pa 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 ra pa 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 shakala mare te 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 harama shirian dalaba re te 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 kor spirit of rejection ngani ကိုယ်တာသမီးတွေကိုဒီနေ့မှာလွတ်မြောက်စေမှာဖြစ်တော့ကြောင်းဂျေဇုရဲ့ကိုချီးမွမ်းပါတယ်။အိုးဒီမွေးကလေးကနေပြီးတော့နေရာယူထားတဲ့ spirit of rejection ခြေကုပ်စခန်းယူထားတဲ့အရာတွေကိုယေရှုနာမနဲ့ချီးနှောင်ရေးဖယ်ရှားပါတယ်။မွေးကင်းစားအချိန်မှာမိဘတွေရဲ့ဂရုစိုက်ခြင်းမခံစားရတဲ့အခါမှာခြေကုပ်စခန်းယူထားတဲ့ spirit of rejection out in the name of Jesus ယေရှုနာမနဲ့ဖယ်ရှားပါတယ်။ဒီ3ရဲ့ကြည်မြင်လာတဲ့အသက်တာမှာခွဲခြားခြင်းဆက်ဆံခြင်းခံရတဲ့အတွက်နာကျင်မှုကနေဝင်လာတဲ့ဝိညာဉ်စိုးတွေယေရှုနာမ၌ထွက်သွားလို့အမိန်ပေးပါတယ်။ဒီအရာတွေဟာဒီမှာချစ်ရှုနေကြတဲ့ညီကောင်မတို့တယောက်ချင်းစီလုံးဝမဆိုင်တော့ဘူးဖြစ်ကြောင်းကိုဝန်ခံပါတယ်။ရာမရှာထာလာမရေတေကိုယ့်ကိုမပြည့်စုံဘူးကိုယ့်ကိုအားနေတယ်လို့ခံစားစေတဲ့ spirit rejection out in the name of Jesus out all ကိုနေကြစွာမြေတဲ့အမြင်တွေထွက်သွားဖို့ရန်အတွက်အမိန်ပေးတယ်။ဟိုကျွန်တော်တို့တယောက်ချင်းစီကခရစ်တော်ရဲ့အထဲမှာပြည့်စုံသောသူတွေဖြစ်တယ်။ခရစ်တော်ရဲ့အထဲမှာကြီးမြတ်သောသူတွေဖြစ်တယ်။ခရစ်တော်ကကျွန်တော်တို့အတွက်ညှင်းပယ်ခြင်းကိုခံခဲ့ပြီးဖြစ်သောကြောင့်ကျွန်တော်တို့သည်ညှင်းပယ်ခြင်းကိုခံစရာမလိုတော့ဘူးဖြစ်တယ်။ရာမရှာခရာဘာရေတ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 ေအိုရောဘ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 ောရာမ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 ာချီနောင်ရအောင်တဲ့အထဲထဲမှာရှိရဲ့ဒီ spirit of rejection အဲ့တော့တင်းနေမကောင်းတဲ့ခါမှာတင်းကိုကြည့်ရှုပြုစမဲ့သူမရှိတဲ့ခါမှာဝင်လာတဲ့အရာတွေဖယ်ရှားရအောင်တင်းရဲ့ခန္ဓာကိုချိုယွင်းခြင်းတော့လောက်တင်းရဲ့အားနေခြင်းတော့လောက်လူတွေရဲ့နော်ဒီနေ့ခွဲခြားဆက်ဆံခြင်းခံခဲ့ရတဲ့အရာတွေကိုလည်းဒီနေ့ဖယ်ရှားရအောင်ဒီနေ့ဒီအရာတွေကတင်းရဲ့တတ်တာထဲမှာဆက်လက်ပြီးနေရယူနေဖို့အတွက်ဖယားကအလိုမရှိဖြစ်တဲ့တင်းရဲ့အတိတ်မှာဘာပဲဖြစ်ခဲ့ဖြစ်ခဲ့ဒီအရာကတင်းကိုဆက်လက်ကြိုးမကင်ပါစေနဲ့တင်းရဲ့အနာဂတ်ကခရစ်တော်နဲ့အတူတူသွားမယ်ဆိုရင်အလွန်လှပတာဖြစ်တယ်အဲ့တော့အတိတ်ကအရာကတင်းကိုကြိုးမကင်စေနဲ့တော့တို့ရရကိုအခွင့်အာဏာယူလက်ဖယ်ရှားရအောင်ငါအတိတ်နဲ့အဆက်အသွယ်ဖြတ်ပြီးအတိတ်ကအဖြစ်ပြက်တယ်နာကျင်စေတဲ့အရာတွေအိုးအလုံးကိုငါအဆက်အသွယ်ဖြတ်ပြီးအိုးရမရှခရမရေရီပါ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 လွတ်မြောက်စေတယ်
်လွတ်မြောက်စေတယ်လွတ်မြောက်စေတယ်အတိတ်ကကျွန်တော်တို့နဲ့မဆိုင်တော့ဘူးဖြစ်ကြောင်းကိုဝန်ခံပါတယ်လာမရေချာရောမရှုခရမ်ဘလာဘာရေတေတေရာဘာရှာထာလာမရေတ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 ေရီမမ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 မခူရာဘာရှာရာဘာလွတ်မြောက်စေလွတ်မြောက်စေအတိတ်နဲ့မဆိုင်တော့ဘူးဖြစ်တယ်အတိတ်မှာငင်းပေခဲ့တဲ့အရာတွေဟာလဲပဲဒီနေ့ခရစ်တော်ဘုရားကထုံညင်းပေးခြင်းအားလုံးကျွန်တော်ရဲ့ကိုယ်စားခံပြီးသွားပြီဖြစ်တယ်။ကားတိုင်းပေါ်မှာညင်းပေးခြင်းတွေအားလုံးကိုကျွန်တော်ကိုယ်စားယူဆောင်ပြီးသွားပြီဖြစ်တဲ့အတွက်ကျွန်တော်ဒီညင်းပေးခံရတော်သူမဟုတ်တော့ပါဘူး။လက်ခံခြင်းခံရတော်သူဖြစ်ပါလေ။ဥရမခမီးတော်ရဲ့လက်ခံခြင်းခံစားရတော်သူလူတွေရဲ့လက်ခံခြင်းကိုလည်းခံစားရတော်သူဖြစ်ကြောင်းဝန်ခံပါလေ။ရာမရှာထာလာမကိုယ်တော်ကိုဗဟုပြု၍အသက်ရှင်တော်သူဖြစ်စေပါမည်ကြောင့်ကျွန်တို့ဆုတောင်းကြပါလေ။ဖာလာမရေထာရာမကိုရီယန်ဒရဘရှာထာလာမရေထေထေကိုတော်သူရဲ့အထဲမှာပြန်လည်ပြီးတော့ကိုရဲ့လက်ခံခြင်းယေရှုပြုခြင်းနဲ့ပြန်ဖြည့်ပြီးတော့ပါလူတွေရဲ့သူတို့ကိုချစ်တယ်ဆိုတာကိုသိတဲ့စိတ်နဲ့ပြန်ဖြည့်ပြီးတော့ပါကိုတော်သူတို့ကိုအပြည့်အဝချစ်တယ်ဆိုတာကိုသိတဲ့စိတ်နဲ့confident နဲ့ပြန်ဖြည့်ပြီးတော့မူပါသူတို့ရဲ့အထင်းထဲမှာကိုရိုနီးယားယူပါကိုရိုမြစ်တာတော့တိတ်သီးစွာနေရာယူပါဒီကာလမှာလေခက်ခဲတဲ့အချိန်မှာကိုရိုသူတို့ဘက်မှာရှိတယ်ဆိုတော့ကိုစိတ်ချစီပါဖခင်သခင်လူတိုင်းကိုလွတ်မြောက်စီပါဖာရာဘာရှာရာဘာရေတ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 ေအိုးဖခင်ထံကလာတဲ့အထူးမျက်နှာသားဒီသူတို့ရဲ့ရှေ့မှာရှောက်မှာဖြစ်တယ်ဘာကြောင့်လဲဆိုသင်ကဖခင်ချစ်တော်သူဖြစ်တော်ကြောင့်ဖြစ်တယ်သင်ကဖခင်ရဲ့တန်ဖိုးထားတော်သူဖြစ်တော်ကြောင့်သင်ရှေ့ကနေဖခင်ကအကောင်းဆုံးသောကောင်းကြီးမင်္ဂလာသင်ရှေ့ကနေရှောက်စေလိမ့်မယ်။အိုရာမရှာရာဘာသင်ဟာကောင်းကြီးခံစားရတော်သူဖြစ်တယ်။သင်ဖခင်ကနေကြီးမားတဲ့ကောင်းကြီးမင်္ဂလာတွေကိုခံစားဖို့ရန်အတွက်ထိုက်တန်တော်သူဖြစ်တယ်။ဒီအပေါ်မှာဖခင်ကောင်းကြီးစီးဥ်ကယိုလျက်ရှိတယ်။လမ်ရူဘူရှ်ခရာတလာမရေတေကိုရောကိုယေရှုတင်တယ်လွမြောက်တော်သူဖြစ်စေသောကြောင့်ယေရှုတင်တဲ့အဖာကဗရာမရှိရာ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  Holy Spirit Holy Spirit ဘုန်းကြီးကမာမာတို့ခဏလောက်နေတက်လေတဲ့အထဲတွေကလွမြောက်ခြင်းကိုခံစားကြည့်ပါတဲ့အထဲတွေကလွမြောက်ခြင်းကိုခံစားကြည့်ပါလူတွေကဘလို့တိုင်းတာပဲမယ်နေဖျားကတဲ့ကိုလွမြောက်စေအဲ့ဒီတိုင်းတာထဲမှာတဲ့ရဲ့အတွေးခေါ်တွေကိုနေရာမပေးပါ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 ယေရှုတည်းနဲ့ပါကိုရလက်ခံခြင်းကိုရချစ်ခြင်းကိုရယေရှုတော်ကိုရကယုံနာတော့ယေရှုတည်းပါကျွန်တော်တို့မဆုံးတဲ့မြစ်တာနဲ့ဆင်းရဲချစ်ပေါ်ကြောင့်ယေရှုတည်းပါဝိရှိမမကျွန်တော်တို့ကိုရကိုးပွေကြပါဒီနေ့မှာစုတောင်းပေးတဲ့လူတွေတိတိရဲ့အတ္တတာကိုကျမ်းမာခြင်းနဲ့ခံစားစီပါလွတ်မြောက်ခြင်းနဲ့ခံစားစီပါမျက်နှာသားတွေအထူးခံစားရစီပါအထူးကောင်းကြီးတွေခံစားရစီပါယေရှုတော်အပေါင်းချီးမွမ်းလိုက်ယေရှုနာမနဲ့စုတောင်းပါရပါအာမင်မိတ်ဆွေမိတ်ဆွေရဲ့ဖခင်သခင်ချစ်တော်သူဖြစ်တဲ့ဖခင်သခင်လက်ခံတော်သူဖြစ်တဲ့အယောက်ချင်းစီရင်ကိုဖခင်သခင်ကောင်းကြီးပေးပါစေ